ပထမဆုံးအနေနဲ့ဒီဝန်ကြီးပလက်ဝခရီးစဉ်အကြောင်းလေးနည်းနည်းပြောပြလို့ရမလားလို့ဟုတ်ကဲ့ကျွန်တော်ကပလက်ဝမြို့နယ်ထဲမှာနေမြမေးချမ်းလို့ဒီ IDP camp တွေကိုရှောင်းနေကြတဲ့ကျွန်တော်တို့မိသားစုတွေအများကြီးရှိတယ်ဆိုတော့ IDP camp ဖြစ်တဲ့စမီနဲ့ပလက်ဝပေါ့အဓိကဒီသွားဖို့ကျွန်တော်စီစဉ်တော့ကျွန်တော်တို့ခီးသွားဖို့အတွက်ကတော့ဒီပြည်တော်စုအစိုးရတင်ပေးရတာပေါ့နော်တင်ပေးရတော့ကျွန်တော်သွားဖို့ရည်စူးပြီးတော့9ရက်နေ့ကိုပလက်ဝအရောက်သွားမယ်နောက်9ရက်နေ့ပြန်လာမယ်ဆိုပြီးတော့စီစဉ်ထားတာစီစဉ်တော့ဒီလမ်းကြောင်းအခြေအနေကစမီနဲ့ပလက်ဝလမ်းကြောင်းကတိတ်ကလီးယားမဖြစ်ဘူးအဲ့ဒါကျွန်တော်ကိုတမ်တော်လေးနဲ့မတူပီယာနဲ့ပလက်ဝကိုတမ်တော်လေးနဲ့ပို့ပေးတယ်ပို့တော့ကျွန်တော်ပလက်ဝမှာ9ရက်6ရက်9ရက်10ရက်နေတယ်9ရက်နေ့ကျတော့ကျွန်တော်ပြန်အောင်မှာပေါ့အဲ့ဒါပြန်ဖို့အတွက်ကိုဒီ9ရက်နေ့ပလက်ဝကနေနေ့လေ7နိုင်ခွဲလောက်ထွက်လာတဲ့ခါကျတော့ကျွန်တော်တို့ပြန်မဲ့ရက်တွေလာတဲ့ရက်တွေကလည်းတိနေတာပေါ့တိတော့အဲ့ဒီပုံမှာဒီဘရက်ကွင်းဖက်ကိုအလာမှာဒီဆက်လီနဲ့ပလက်ဝကနေသွားတာခါကျတော့အဲ့ဒီကျွန်တော်ရောက်မဲ့အချိန်ရောက်မဲ့နေရပါတော့အဲ့လိုလေးကွက်တီကိုပဲဟိုလက်နေကြီးနဲ့ပြစ်တာခါရတာပေါ့နော်ဒီ short တိုက်တုံးနဲ့ပြစ်တာခါရတယ်ဆိုတော့ကျွန်တော်တို့လည်းတော်တော်ဟိုပေါ့တက်ထက်မှာရောက်လို့သာလုံချုံဖြစ်သွားတယ်မဟုတ်ရင်လမ်းကြောင်းပေါ်မှာဆိုတော့တော်တော်ခက်ခဲမယ်ဆိုတော့စမီနဲ့ပလက်ဝလမ်းကြောင်းပေါ်မှာကလည်းဒီတမ်မတော်ကလည်းရှိတယ်အေရလည်းရှိတယ်ဒါပေမဲ့နေမြေကစိုးမိုးလို့မရတဲ့အတိုင်းတာဖြစ်တော့လေဆိုလက်နဲ့ကြီးနေတယ်မချမ်းမချဖြစ်ခတ်မှုကအဲ့ဒီကြားမှာဖြစ်နေတယ်ဆိုတော့အေကတော့ကျွန်တော်တို့ရောက်တဲ့ချိန်မှာလည်းသိနေတာပေါ့ကျွန်တော်တို့မြို့ပေါ်မှာလည်းသူတို့ရဲ့အမာခံတွေလည်းရှိတာပေါ့နော်အဲ့ဒီတော့ဒီကျွန်တော်တို့သွားမလာမယ်အချိန်နဲ့ကွက်တီကျွန်တော်ပြန်မဲ့ရက်တွေကလည်းကွက်တီအဲ့လိုသိနိုင်တဲ့အနေအထားဖြစ်တော့လေလုံခြုံမှုကိုထိခိုက်တာဖြစ်တာပေါ့နော်ဟိုကံကောင်းလို့ပဲကျွန်တော်တို့ရဟရင်နဲ့ပြန်လာဖို့ရက်ကလည်းအဲ့ဒီမှာနောက်ဆုတ်သွားတာပေါ့အဲ့ဒါနဲ့နောက်ဆုံးဟိုတက်ကရဟရင်နဲ့ပဲပြန်မတူပီကိုပြန်ပို့ပေးတယ်19ရက်နေ့မှာကျွန်တော်တို့မတူပီပြန်ရောက်တော့ပေါ့ဟုတ်ကဲ့ဒီအဲ့ဘလဝခီးစင်ကိုအဓိကပြင်ပါကိစ္စနဲ့တော့မေးဆွေစေယုံရအတွက်လာပါစေယုံရအတွက်လာဒါမှမဟုတ်အခြားကိစ္စအတွက်လာဟုတ်ကျွန်တော်တို့ကဒီ10ရက်နေ့ကစေယုံလို့ရတဲ့ကိစ္စပေါ့နော်စက်တင်ဘာ10ရက်နေ့ဆိုစေယုံလို့ရတယ်ဆိုတာလည်းပါတယ်နောက်အဓိကတော့ကျွန်တော်ကစမီ IDP ကန့်ကိုတော့6ခေါက်လောက်ရောက်တယ်ပလက်ဝကိုဆက်သွားလို့မရဘူးစမီကနေပလက်ဝသွားလို့မရဘူးစမီကပဲလှည့်ပြန်လာ6ခေါက်ရှိသွားပြီအဲ့ဒါနဲ့ပလက်ဝဒီတစ်ခေါက်တော့ဘယ်လိုဖြစ်ရအောင်သွားမယ်ဆိုတဲ့အချိန်မှာဒီနိုင်ငံတော်အကြီးအကဲတွေကတော့ရဟရင်နဲ့ပို့တာပေါ့အဓိကတော့ပလက်ဝ IDP ကန့်မှာရှိတဲ့မိသားစုတွေဟို4000 5000လောက်ရှိတယ်သူတို့ကိုတွေးချင်တာလည်းအဓိကပါတယ်သူတို့အပိစကားပြောဖို့နောက်နိုင်ငံတော်ကထောက်ပံ့တဲ့ဆန်တွေနောက်နိုင်ငံတော်ကထောက်ပံ့တဲ့ပတ်စံတွေပေါ့မိသားစုတစုကို4000ထောက်ပံ့တာတွေရှိတယ်ဒီအဲ့ဒါတွေလည်းဟိုတွေးပြီးတော့အပိစကားပြောမယ်တွေးမယ်နောက်တစ်ခါကျွန်တော်တို့ပလက်ဝမှာတိဆောက်တဲ့ဒီပညာရေးချမ်းမာရေးလုပ်ငန်းတွေနိုင်ငံတော်ကတိဆောက်ပေးတဲ့ပြည်တော်စုဘတ်ဂျက်နဲ့လုပ်တာရှိတယ်ပြည်နယ်ဘတ်ဂျက်နဲ့လုပ်တဲ့စီမံကိန်းတွေရှိတယ်အဲ့ဒီဖွံ့ဖြိုးရေးလုပ်ငန်းတွေလည်းကြီးရင်ねပေါ့နောက်ပလက်ဝမျိုးပေါ်မှာဝန်ထမ်းတွေကျွန်တော်တို့ထွေအုပ်ဝန်ထမ်းတွေတော့ပညာရေးချမ်းမာရေးဝန်ထမ်းတွေအများကြီးရှိတာပေါ့နော်သူတို့ကိုလည်းတွေးပြီးတော့ဒီနေမီဒေတာခက်ခဲတဲ့နေရာမှာတာဝန်ထမ်းဆောင်တဲ့ဝန်ထမ်းတွေကိုလည်းအားပေးချင်တာပေါ့နော်အဲ့လိုဖွံ့ဖြိုးရေးလုပ်ငန်းလည်းပါတယ်နောက်ရောက်တဲ့ချိန်ကလည်းဟိုပါပေါ့ရှင်းနေကအဲ့ဒီကျွန်တော်တို့ယူကော့စီယုံတဲ့ရက်ကလည်းဖြစ်တော့ကျွန်တော်လည်းယူကော့ပြိုင်ဖို့လည်းပြင်ဆင်ထားတာဖြစ်တဲ့အတွက်စိုက်ပုတ်တင်တာ2ခုပေါ့ကျွန်တော်တို့ရှင်းနေမှာလုပ်ခဲ့တယ်ဆိုတော့ကျွန်တော်ရောက်တော့9ရက်နေ့နောက်9ရက်နေ့6ရက်နေ့9ရက်နေ့အထီကတော့ကျွန်တော်တို့ဒီဒေသဖွံ့ဖြိုးရေးကိုအဓိကလုပ်တာပေါ့ရှင်းနေကြတော့လေပါတီစည်းဝေးဟိုအဲ့ဒီစိုက်ပုတ်ထောင်တဲ့အဆင့်ထိလုပ်ခဲ့တာပေါ့လေစိုက်ပုတ်တောင်နဲ့အဲ့ဒါပြီးတော့9ရက်နေ့ကျကျွန်တော်ပြန်လာတာပေါ့ဟုတ်ကဲ့အခုဝန်ကြီးကဒီ2020ရွေးကောက်ပွဲမှာပေါ့ဝင်ပြင်မယ်လို့ကျွန်တော်တို့သတင်းရတယ်အဲ့တော့ဝန်ကြီးကဘယ်နေရာမှာပြင်ပါလဲပြီးတော့အခုပြင်မဲ့နေရာမှာဝန်ကြီးပြင်ဖို့အတွက်ဝန်ကြီးဘက်ကနေဘယ်လောက်ပြင်ဆင်ထားတာလဲဟုတ်ကျွန်တော်တို့ကအခုရွေးကောက်ပွဲကပြည်နယ်အမှတ်1ပေါ့ပလက်ဝမြို့နယ်အမှတ်1မှာကျွန်တော်ရွေးကောက်ပွဲဝင်ဖို့ဟို candidate ဆင်ပေးထားတယ်အဲ့ဒီအတိုင်းပဲကျွန်တော်မတူပီမှာလဲဟိုစင်းသွင်းပြီးတော့မှဟိုတိဆောက်ပြီးပြီနောက်လိုအပ်တဲ့စစ်ဆေးမှုတွေလည်းအကုန်လုပ်ပြီးပြီဆိုတော့ကျွန်တော်ပလက်ဝကအမှတ်1အမှတ်2ပြည်နယ်အမှတ်1အမှတ်2ရှိတယ်နောက်ပြည်တော်စုလွှတ်တော်ဆိုရင်လည်း
ပြည်သူ့လွှတ်တော်1ယောက်အမျိုးသားလွှတ်တော်2ယောက်ကျွန်တော်တို့ပလက်ဝမှာမဲဆန္ဒရှင်တွေရွေးနိုင်တဲ့ကိုယ်စားလှယ်လောင်း9ယောက်ရှိတာပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်ချင်းပြည်နယ်လွှတ်တော်အမှတ်1ကနေပြိုင်တော့ဒီကလရန်မြေပလက်ဝရဲ့အထက်ပိုင်းကြတာပေါ့နော်ကြတော့အဲ့ဒီဟာကလက်ရှိအေးလှုပ်ရှားမှုအများဆုံးနေရာလေးဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာကိုပဲရွေးချယ်တယ်ဘာလို့ဒီပလက်ဝဘက်ကိုရွေးချယ်လဲဆိုတော့ကျွန်တော်တို့နေမြေအေးချမ်းဖို့အတွက်ကလည်းအရေးကြီးတယ်နေမြေအေးချမ်းဖို့လည်းအရေးကြီးတယ်နေမြေအေးချမ်းမှလည်းဒီဒေသဖုံးပြေကလုံနိုင်မှာအဲအကြောင်းကိုဒီနေမြေအေးချမ်းမှုအတွက်တစ်ဖက်တစ်လမ်းကနေပါဝင်ပြီးဟိုလုံနိုင်အောင်ဆိုပြီးတော့ကျွန်တော်ကဒီအမှတ်1ဆိုးတဲ့ဘက်ကိုကျွန်တော်တမင်ရွေးပြီးတော့ဒီရွေးကောက်ပွဲဝင်တာဆိုတော့အခုရွေးကောက်ပွဲဖြစ်မလားမဖြစ်ဘူးလားနေမြေအေးချမ်းတဲ့အတွက်ဆိုပြီးတော့ဟိုပြောကြတာတွေရှိတယ်ဒါပေမဲ့နေမြေအေးချမ်းဖို့အတွက်ကိုရွေးကောက်ပွဲလုပ်ကိုလုပ်ရမယ်ဟာလို့ကျွန်တော်ထင်တယ်ဟောကျွန်တော်တို့ဒေသကိုရွေးကောက်ပွဲမလုပ်ဘဲနဲ့ဒီရွေးကောက်ပွဲမှာရွေးချယ်ခံတဲ့ကိုယ်စားလှယ်မရှိဘူးဆိုရင်ကျွန်တော်တို့ဒေသအတွက်ပြောမဲ့ဆိုမဲ့လူတွေဟလာပြည်တော်စုတင်ပြမဲ့လူတွေပြည်နေမှာတင်ပြမဲ့လူတွေဒေသကလူတွေရဲ့ဒုက္ခတွေကိုကူညီမဲ့လူမရှိတော့အဲကြောင့်ရွေးကောက်ပွဲကလုပ်ကိုလုပ်ရမယ်လို့ကျွန်တော်တို့ခံယူတယ်ဆိုရွေးကောက်ပွဲဖြစ်ရင်လည်းကျွန်တော်တို့ဟိုပါပေါ့အခုကရွေးကောက်ပွဲတွေကိုစေဝင်ဆင်းဖို့တော်ခက်တယ်တချို့နေရာတွေမှာတွားလို့လာလို့မရဘူးဒါပေမဲ့နေမြေအေဂျင့်တဲ့နေရာကိုတော့အခုကျွန်တော်တို့ဆင်းကြတယ်ဒီပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေလည်းဆင်းကြတယ်ရတဲ့နေရာပေါ့ဆိုပလက်ဝနဲ့ပတ်သက်ပြီးတော့နေမြေအေဂျင့်မှုအေဂျင့်နေဆိုတာကဒီတနေ့လုံးမှလည်းအားလုံးအပြည့်မအေဂျင့်တာတော့မဟုတ်ဘူးဒီပလက်ဝနဲ့နီးတဲ့နေရာနောက်ဘင်္ဂလားဒေ့ရှ်နယ်စပ်ပေါ့အဲ့ဒီနားမှာအခြေချတဲ့နေရာတွေကြတော့လေတွားလို့လာလို့မရဘူးဖြစ်တာပေါ့ဆိုတော့ဟိုရာခိုင်နှုန်းနဲ့ပြောရင်ဟို80ရာခိုင်နှုန်းနီးလောက်ကဟိုအေဂျင့်နဲ့20ရာခိုင်နှုန်းလောက်ကမအေဂျင့်တဲ့အားမျိုးဆိုတော့အမှတ်1နဲ့အမှတ်2ဆိုပြီးခွဲတဲ့ထဲမှာအခုဆိုအမှတ်1ဘက်မှာဟိုလူကျွန်တော်တို့ပလက်ဝကဟိုပေါ့လူဦးရေက3,800လောက်ရှိတယ်အဲ့ဒီမှာကြေးပါအုပ်စုကလည်းဟိုရက်ကွက်က9ခုမျိုးပေါ်မှာပလက်ဝမှာ4ခုစမီမှာ3ခုဆိုရက်ကွက်9ခုကြေးပါအုပ်စုက95 102အုပ်စုရှိကြအဲ့ဒီမှာလူဦးရေအချိုးနဲ့တွက်လိုက်ရင်ဆန္ဒမေးပေးနိုင်တာက6,300လောက်ရှိတယ်ဆိုတော့အဲ့ဒီဟာကို3,000အချိုးနဲ့ပေါ့နော်အဲ့လိုတွက်တဲ့ခါကျတော့အမှတ်1ဘက်မှာက45အုပ်စုရှိတယ်အမှတ်2ဘက်မှာ59အုပ်စုဆိုတော့43အုပ်စုမှာ10အုပ်စုလောက်ကတော့ဒီလှုပ်ရှားမှုရှိတဲ့အတွက်ကျွန်တော်တို့သိပြီးတော့ညွှန်မှန်းလို့မရဘူးပေါ့နော်35အုပ်စုလောက်ကအေဂျင့်တယ်လို့ယူဆပဲကျွန်တော်အဲ့ဒီနေရာတော့ရုပ်ကောက်ပွဲလုပ်လို့ရမယ်ဆိုတော့အဲ့ဒီဟာကိုရာခိုင်နှုန်းတွက်ရင်85.55ရာခိုင်နှုန်းလောက်ကအေဂျင့်တဲ့ဟာလို့ကျွန်တော်သတ်မှတ်ထားတယ်ဒီမဲဆန္ဒနဲ့နှစ်မှာဆိုရင်59အုပ်စုရှိတယ်အဲ့ဒီမှာ12အုပ်စုကဒီအခြေအနေအရာကျင်းပဖို့နဲ့ခက်ခဲနိုင်တယ်လို့သုံးသပ်ပြီးတော့45အုပ်စုကကောင်းတယ်ဆိုတော့45အုပ်စုကောင်းတဲ့အတွက်ရာခိုင်နှုန်းအတွက်85.44ရာခိုင်နှုန်းရှိတယ်ဆိုတော့အုပ်စုကြေးရပေါင်းလိုက်ရင်တော့102အုပ်စုမှာအမှတ်1မှာ35အုပ်စုအမှတ်2မှာ45အုပ်စုပေါင်းလိုက်80အုပ်စုအဲ့ဒါရာခိုင်နှုန်းတွက်ရင်88.43ရာခိုင်နှုန်းရှိတယ်အဲဒါကြောင့်ကျွန်တော်တို့ကကျင်းပလို့ရတဲ့အနေထားလို့ကျွန်တော်သုံးသပ်ထားတယ်ဆိုတော့ဟိုကျင်းပဖို့အတွက်ဟိုတွားတဲ့လာတဲ့နေရာမှာတော့ကန့်သက်ချက်တော့ရှိတာပေါ့နော်ဟိုတကယ်ရွေးကောက်ပွဲကျင်းပမဲ့နီးလို့ရှိရင်တော့တပ်မတော်ကလည်းလုံခြုံရေးတော့ယူပေးရမယ်လက်ရှိကထွေအုပ်ရဲ့ဒီကျွန်တော်ရဲ့အုပ်ချုပ်ရေးစနစ်တွေကပြတ်နေတယ်အုပ်ချုပ်စနစ်ကိုစနစ်ကြလို့တော့မရဘူးနောက်ရဲဆိုလဲသူတို့မြို့ပေါ်မှာသူတို့စခန်းရှိတဲ့နေရာလောက်ပို့ပဲလုံခြုံရေးယူနိုင်တယ်နေကိုဆင်းလို့မရဘူးအဓိကတော့တနေ့လုံးမှာလှုပ်ရှားစစ်ကြောင်းတွေဖြစ်တဲ့တပ်မတော်ကတောင်းယူပေးမှပဲအဆင်ပြေမယ်ဆိုတော့ရွေးကောက်ပွဲတကယ်ကျင်းပမယ်ဆိုတော့လုံခြုံရေးတင်းတဲ့လုံခြုံရေးယူပေးမှပဲတွားလို့လာလို့အဆင်ပြေမယ်အနေထားပေါ့နော်တွားမယ်လမ်းကြောင်းတော့ကျွန်တော်စဉ်းစားထားရရှိတယ်ကျင်းပလို့တော့ရနိုင်တဲ့အနေထားဖြစ်ပါတယ်ဟုတ်ကဲ့ဒီရွေးကောက်ပွဲကျင်းပဖို့မတိချတဲ့ကြေးရွာအုပ်စုစေအုပ်စုအတွက်တကယ်လို့များရွေးကောက်ပွဲမကျင်းပဖြစ်နိုင်တော့သူတို့အတွက်ဘာဆုံးမှုတွေရှိနိုင်မလဲပြီးတော့သူတို့အတွက်ရွေးကောက်ပွဲကျင်းပပေးဖို့ဒီအစိုးရဘက်ကနေပဲဖြစ်ဖြစ်ဘယ်လိုမျိုးစီစဉ်ပေးဖို့စီထားတာလဲဟုတ်ကျွန်တော်တို့အခုကျွန်တော်တို့စီကို2ရက်3ရက်ရှိပြီအဲ့ဒီကျွန်တော်ရွေးကောက်ပွဲကျင်းပဖို့ခက်ခဲတယ်လို့သတ်မှတ်ထားတဲ့10အုပ်စုကသူတို့ရွေးကောက်ပွဲမဲထက်ခြင်းတယ်မဲတွေထက်ဖို့အတွက်လည်းစူးစမ်းခြင်းတယ်သူတို့နေတဲ့နေရာမှာကအခုကစိုးမိုးနေတာဖြစ်တဲ့အတွက်ဟိုရတဲ့နေရာမှာသူတို့လာထည့်မှာပေါ့နော်အဲ့လိုလေဒီနေ့မနေ့အထိကိုဆက်သွယ်တယ်သူတို့လည်းဒီ9နှစ်တခါထည့်ရတဲ့ဥစ္စာလူထုကိုယ်စားလှယ်ရွေးတဲ့ထဲမှာသူတို့လည်းပါဝင်ကျင်တာပေါ့နော်ဆိုတော့ AA ကလှုပ်ရှားပြီမဲ့
ရဲ့သဘောထားကလည်းဟိုကြီးညာထားတာရှိတယ်ဟို AA နဲ့သူ့မဟာမိတ်သုံးဘွဲကလည်းဒီရွေးကောက်ပွဲကိုသူတို့မနှောက်ယှက်ဘူးရွေးကောက်ပွဲဖြစ်တာကိုလည်းသူတို့အားပေးတဲ့အနေအထားမျိုးကြီးညာထားတာရှိတယ်နောက်တစ်ခါအပြစ်ခတ်ရဆဲတာကိုရွေးကောက်ပွဲနဲ့ကိုဗစ်ကိုမှီအခြေပြုပြီးမှဒီလူလူဒုက္ခရောက်တဲ့ဟာအတွက်သူတို့နိုဝင်ဘာ9ရက်နေ့အထိတစ်ဖက်သက်အပြစ်ခတ်ရဆဲတယ်ဆိုပြီးတော့တောင်းပလောင်ရယ်နောက်ပြီးတော့ဟိုMD ဟိုနောက်သူတို့နဲ့ဆက်စပ်မိတ်ဖက်အဖွဲ့ပေါ့နော်အဲ့လိုတွေကြီးညာထားတွေ့တယ် AA တို့လေဆိုတော့သူတို့အဲ့လိုသာသူတို့ရဲ့ statement ပေးထားတဲ့အတိုင်းပဲလုပ်မယ်ဆိုရင်တော့ရွေးကောက်ပွဲကိုမနှောက်ယှက်ဘူးဆိုရင်တော့ဒါလုပ်လို့ရမယ်အခုကျွန်တော်တို့နေမြေအခြေအနေမကောင်းဘူးဆိုတဲ့10အုပ်စုအမှတ်1ဘက်ကသူတို့လည်းပလက်ဝမျိုးပေါ်မှာလာထည့်ဖို့စဉ်းစားထားတယ်သူတို့ရွေးကောက်ပွဲထည့်ဖို့အတွက်မဲယုံလုပ်ပေးပါသူတို့ရသလောက်လာထည့်အနည်းဆုံးတဝက်ဒါမှမဟုတ်လဲ3ပုံ2ပုံလောက်တော့ဟိုတက်ကြီးရွယ်ကလွဲပြီးတော့လာထည့်နိုင်မယ်လို့သူတို့ပြောတယ်နောက်အမှတ်2ဘက်မှာလည်း12အုပ်စုရှိတာပေါ့အဲ့ဒါလေးလည်းဒီဘက်ကအဓိကတော့အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်မှာရှိတဲ့နေရာတွေအဲ့ဒါမျိုးကလည်းသူတို့ဘက်ကလည်းဟိုမဲထည့်ဖို့အတွက်ကိုစီစဉ်ပေးပါသူတို့ဟိုရတဲ့နေနဲ့ထည့်မယ်ပေါ့အဲ့လိုလေးပြောတာရှိတယ်သူတို့စီကိုတော့တွားပြီးတော့မဲပုံးထောင်ဖို့ခက်တာကဝန်ထမ်းတွေဟလာမဲုံစောင့်မပြီးတော့တွားရည်လာရခက်တာပေါ့ဒီဘက်ကျတော့လေအဲ့လိုမျိုးအနေထားတော့လက်ရှိမှာတွေးပါတယ်ဗျဟုတ်ကဲ့အခုကဒီဒီကောက်ပွဲကျင်းပဖို့ပေါ့29ရက်တာလို့တော့တယ်အဲ့ဒါဝန်ကြီးဘက်ကဒီပလောဝမြို့နယ်ဖက်ပေါ့မဲဆွေစည်းရုံးရအတွက်စိန်ခေါ်မှုကအဓိကအဖြစ်ဘာဖြစ်တာလဲအခုကပလောဝမြို့နယ်ကနေမဲချမ်းတာတစ်မျိုးပြီးတော့ COVID-19 အဲ့ဒါကြောင့်တစ်မျိုးအဲ့ဒါဝန်ကြီးအတွက်စိန်ခေါ်မှုအကြီးဆုံးကအကြီးမားဆုံးကဘာဖြစ်နိုင်လဲဟုတ်ရွေးကောက်ပွဲအတွက်အခုလူတွေအားလုံးပေါ့နော်အခုကျွန်တော်ချင်းပြည်နယ်အစိုးရအဖွဲ့မှာပါတဲ့လူတွေရောဒီရွေးကောက်ပွဲဝင်တဲ့ကိုယ်စားလှယ်တွေရောအားလုံးနေမြေမှာဆင်းပြီးတော့ဆင်းနေကြတာပေါ့ကျွန်တော်ကဆင်းလို့မရဘူးနေမြေအခြေအနေကဆင်းလို့မရဘူးသွားလို့မရဘူးဟိုကျွန်တော်တို့ရဲ့ကိုယ်စားလှယ်တွေကြောင့်မှသွားလာခက်တယ်ကျွန်တော်တို့အခုကိုယ်တိုင်မသွားနိုင်တဲ့အတွက်ရွေးကောက်ပွဲအတွက်ကိုယ်စားလှယ်တွေခန့်ထားတယ်နောက်ကျွန်တော်တို့ရဲ့စိတ်ချရတဲ့လူတွေနဲ့တိဆောက်ထားတယ်ဒါပေမဲ့သူတို့ကိုယ်တိုင်ကနေရာအသီးသီးမသွားလို့မရဘူးစီယုံရေးဆင်းတာဆိုရင်ကျွန်တော်ထင်တယ်ဟို90ရာခိုင်နှုန်းလောက်ပဲသွားလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကကံကောင်းကျင်တော့ဖုန်းအဆက်အသွယ်ရတာပေါ့နော်နေရာအသီးသီးကမိုးလင်းတာနဲ့ကျွန်တော်ဖုန်းဆက်ပြီးဟိုမိုးချုပ်တဲ့အထိဖုန်းဆက်တယ်ဟိုသူတို့ကကျွန်တော်တို့ကိုယ်တိုင်မရောက်နိုင်ပေမဲ့ဟိုပေါ့သူတို့ကတော့ကျွန်တော်တို့ဘက်ကိုအပြည့်အဝထောက်ခံတဲ့အနေအထားမျိုးနဲ့ဒီအားပေးစကားတွေပြောတာရှိပါတယ်အဓိကတော့ကျွန်တော်တို့ကိုယ်တိုင်သူတို့နဲ့ထိတွေ့ပြီးတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေကျွန်တော်တို့ရဲ့လှုပ်ချင်တဲ့အားတွေဘယ်လိုသူတို့ရဲ့လိုချင်တဲ့အားတွေပါတယ်လဲသူတို့တော့ဖြည့်ဆည်းပေးဖို့ကျွန်တော်တို့ကိုယ်တိုင်မသွားနိုင်တာလေတစ်ချက်ပေါ့အားနည်းချက်ကဆိုတော့အခုလဲဆက်သွယ်လာကြတယ်ဖုန်းနဲ့ပဲပေါ့အခုကျွန်တော်စီမှာအင်တာနက်လည်းမရအောင်အင်တာနက်မရတော့ဖုန်းနဲ့ဆက်သွယ်တဲ့အရာကတော့ကျွန်တော်တို့အပေါ်မှာသူတို့နားလည်ပြီးတယ်နောက်ကျွန်တော်တို့ရဲ့ data အတွက်ကိုကျွန်တော်တို့ကိုလုပ်ပေးနိုင်လိမ့်မယ်လို့လည်းယုံကြည်မှုတွေရှိကြတယ်ဆိုတော့စိန်ခေါ်မှုအနေနဲ့တော့အခုနသွားလို့မရလာလို့မရတဲ့ပြဿနာပေါ့နော်ကျွန်တော်တို့ကစမီးကလွဲပြီးဟိုဘက်ကိုသွားဖို့ခက်တယ်အောက်ကနေသွားဖို့တော်တော်ကိုခက်ခဲတယ်ဟုတ်ကဲ့ပါခင်ဗျာဒီ2020ရွေးကောက်ပွဲမှာဝန်ကြီးအနေနဲ့ကျွန်တော်ဝန်ကြီးဝင်ပေးမဲ့နေရာကနေနိုင်မယ်လို့ထင်လားဟုတ်ကဲ့နိုင်မယ်ခင်ဗျနိုင်ပါမယ်ဟိုဘာဆိုကျွန်တော်ကဟိုကျွန်တော်ဒေသအနေနဲ့ကျွန်တော်တို့ဟိုပါပေါ့နော်ကျွန်တော်တို့အပေါ်မှာလည်းမျှော်လင့်ပါတယ်လက်ရှိကလည်းကျွန်တော်တို့ဒီ IDP camp ဖြစ်ဖွံ့ဖြိုးရေးဖြစ်အားလုံးကကျွန်တော်တို့ကဒီဘက်ကနေအစိုးရအဖွဲ့ကိုစားပေါ့နော်တိဆောက်ပေးနေတယ်ဆိုတော့ကျွန်တော်တို့အတွက်ကိုအခုချင်းပါတီဆိုရင်ကျွန်တော်တို့အခုချင်းပြည်နယ်အတွင်းမှာအားကောင်းတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ပြိုင်တဲ့ဘက်မှာဝင်မပြိုင်ပေးဘူးသူတို့ရှောင်ပေးတယ်ပဲပြောပါတော့ကျွန်တော်တို့ဒေသခံတွေနဲ့အဲ့နဲ့ဝင်မပြိုင်ဘူးဆိုပြီးနေတယ်နောက်ခမီးပါတီကျွန်တော်တို့နေရာမှာဝင်မပြိုင်ပေးဘူးဆိုတော့ကျွန်တော်နဲ့ပြိုင်ဘက်က3ပါတီပဲပေါ့ကျွန်တော်တို့ NLD ပါတီကနေကျွန်တော်ရှိမယ်နောက်တစ်ခါ USDP ကနေဆိုရင်အဲ့ဒီ non site ဆိုတာဟိုတယောက်ကဝင်ပြိုင်မယ်နောက်တစ်ခါ UDP ပေါ့ UDP ကနေဒီမရာဘက်ကတယောက်ကဝင်ပြိုင်မယ်ကျွန်တော်နဲ့ကပြိုင်ဘက်3ယောက်ပဲရှိတယ်ပြိုင်ဘက်မရှိလည်းမကောင်းပါဘူးပြိုင်ဆိုင်ပြီးတော့အောင်မြင်တာကပိုကောင်းပါတယ်เนาะဆိုတော့ဟိုဘလို့ပဲဖြစ်ပြိုင်လို့ရှိရင်တော့ဒီ3ယောက်ထဲမှာတော့ဟိုသူပြိုင်ကိုပြိုင်တော့ပြိုင်ကြမှာပေါ့လေဒီချင်းကတော့ပြောဖို့တော့စောပါသေးတယ်ဒါပေမဲ့ကျွန်တော်အပေါ်မှာလူတူရဲ့မျှော်လင့်ချက်ကရှိတဲ့အတွက်ကျွန်တော်နိုင်မယ်လို့တော့ထင်ပါတယ်ဗျဟုတ်ကဲ့ဝန်ကြီးကဒီ NLD နဲ့ဝင်ပြိုင်တဲ့ခါကျတော့လေချင်းပြည်သူပြည်သားတွေက NLD ကိုပါအကြောင်းမေးပေးတင်တာလေဆိုတော့ပြောပြလို့ရမလားဟုတ်ကဲ့ကျွန်တော်တို့အခုလက်ရှိ
ဟိုပါဘောနော်ကျွန်တော်တို့ Zoom meeting လဲမကြလုပ်ပြီးတော့ပြည်တွင်းဖြစ်ပါဘောနော်ကျွန်တော်တို့လည်းနားထောင်တယ်ကျွန်တော်တို့လည်းပါဝင်ပြီးဆွေးနွေးတာလည်းရှိတယ်ကျွန်တော်တို့ကလွတ်လပ်မရခင်လွတ်လပ်ရဖို့အတွက်ကိုလည်းကျွန်တော်တို့ဟိုပါဘောချင်းကောင်းဆောင်တွေကပင်လုံစာချုပ်ချုပ်ကြတယ်ဒီဟာခါဖလန်တီဒီဒီကောင်းဆောင်တွေကပင်လုံထိကိုသွားပြီးတော့စာချုပ်ချုပ်ကြတာပေါ့နော်ဒါဗိုလ်ချုပ်ဆန်းနဲ့ချုပ်တဲ့အပိုင်းနောက်ပြီးတောင်ပိုင်းကဆိုလေဒီ complete ကကောင်းဆောင်တွေဆိုရင်လည်းဥဝမ်တူမောင်တို့သူတို့ဆိုလည်းထီလင်းမှာဗိုလ်ချုပ်အောင်ဆန်းကိုစားဒီတို့ဥပရှင်နဲ့အဲ့လိုလေးစာချုပ်ချုပ်တာတွေရှိတယ်ဟိုလွတ်လပ်ယူလို့ရှိရင်တောင်တန်းပြည်မှာပူးတွဲပြီးယူမယ်ဆိုတာတွေရှိတယ်နောက်ကျွန်တော်ပလက်ဝဆိုရင်လည်းကျွန်တော်အဖေကိုယ်တိုင်ဥဆောင်ပြီးတော့ဒီပလက်ဝမှာရှိတဲ့တိုင်းသားကောင်းဆောင်10ယောက်ကိုကောင်းဆောင်ပြီးရန်ကုန်မှာရိဝေလန်နဲ့သွားဆွေးနွေးတယ်နော်ဒီလွတ်လပ်ယူတဲ့အချိန်ကျရင်ဟိုတောင်တန်းပြည်မှာမခွဲကြဘဲနဲ့ဟလာယူဖို့နောက်ပြီးတော့အဲ့ဒီချိန်မှာပဲတစ်ဆက်တည်းကျွန်တော်အဖေကိုမေးတာကဟိုရခိုင်နဲ့ပေါင်းမလားချင်းနဲ့ပေါင်းမလားဆိုတဲ့အဖြစ်မေးခွန်းပေါ့နော်အဲ့ချိန်မှာကျွန်တော်အဖေကကျွန်တော်ချင်းတိုင်းရသားတွေပဲကျွန်တော်ချင်းနဲ့ပဲပေါင်းမယ်ဒီလိုဖြေခဲ့တာအဲ့အကြောင်းလဲကျွန်တော်တို့ကလွတ်လပ်ရေးမရခင်ချင်းနဲ့ပေါင်းမယ်ဆိုတဲ့ဟာနဲ့ဟိုချင်းပြင်းနေချင်းဝိတဲ့တိုင်းကိုပါလာတာပေါ့နော်ဆိုတော့အဲ့ဒါကိုတော်တော်များများကလည်းစာပေလေးလာတယ်လူတော့သိတယ်တချို့လည်းမသိကြဘူးပေါ့နော်ဆိုရခိုင်နဲ့ဘာလို့မပေါင်းဘူးလဲဆိုတဲ့အဖြစ်ကလည်းဟိုရှိလိမ့်မယ်ပေါ့ရခိုင်နဲ့ဘာကြောင့်မပေါင်းခဲ့လဲဆိုတော့ရခိုင်နဲ့ပေါင်းမလားချင်းနဲ့ပေါင်းမလားလို့မေးတဲ့ခါကျတော့ကျွန်တော်တို့ကဟိုနာမည်အခေါ်ရကတော့ရခိုင်မြောက်ပိုင်းတောင်တန်းခရိုင်ပေါ့အဲ့တုန်းကအခေါ်ကခရိုင်ပေါ့အဲ့ဒီစင်ကလေးခရိုင်ဘာလို့ရခိုင်နဲ့မပေါင်းဘူးလဲဆိုတော့ကျွန်တော်တို့လူမျိုးတွေကချင်းလူမျိုးတွေပဲအဲ့တုန်းကရခိုင်က10%လောက်ပဲရှိတယ်ကျွန်တော်တို့အခုလက်ရှိကလည်းကျွန်တော်တို့ပလောဝမှာ18%လောက်ရှိတယ်ဆိုတော့အရင်တုန်းကတော့10%လောက်ရှိတယ်ကျွန်တော်တို့အများစုက90%ကချင်းနေပဲအဲကြောင့်ချင်းနေပဲပေါင်းမယ်ဆိုပြီးကျွန်တော်တို့ကချင်းဝိတေတာတိုင်းနဲ့ပေါင်းလာခဲ့တာပေါ့နော်ဆိုတော့တမိုင်းကျောင်းတွေအရာလေဟလာဒီချင်းမျိုးသားနေဖြစ်ဖို့အတွက်ဟို40ခွန်မှာချင်းနဲ့ပေါင်းမယ်လို့လုပ်ခဲ့ပြီးချင်းဝိတေတာတိုင်းဆိုပြီးတော့လွတ်လပ်ရတဲ့အချိန်မှာပေါ်လာပြီးနောက်တစ်ခါဖလန်းညီလာခံလုပ်တယ်ဖလန်းညီလာခံလုပ်တော့လေကျွန်တော်အဖေကိုယ်တိုင်ခေါင်းဆောင်ပြီးတော့လူ30နဲ့ပလက်ဝကနေဒီဖလန်းထိလမ်းလျှောက်ပြီးလာတယ်ဖလန်းညီလာခံတက်တာအဲ့ဒီကနေ ferry 20မှာချင်းမျိုးသားနေဆိုပြီးဖြစ်လာတာပေါ့နော်ဆိုကျွန်တော်ပလက်ဝဘက်ကတော့ဒီချင်းနဲ့ပေါင်းမယ်ဖြစ်တဲ့အတွက်ဟလာချင်းဝိဒေတာတိုင်းတွေကိုပါတဲ့အတွက်အခုနဒီဖလန်းညီလာခံလည်းတက်တယ်နောက်ပြီးတော့အခုတောင်မှပလက်ဝနဲ့မတူပြီးလမ်းကမပေါက်သေးဘူးဆိုဒါပေမဲ့အဲ့ဒီလမ်းက1958ကလေးကဖောက်တယ်လမ်းဘာကြောင့်ဖောက်လဲဆိုတော့ပလက်ဝကနေချင်းပြည်နယ်ကိုလာလို့လွယ်အောင်ဆိုပြီးအဲ့ဒီ1958ကလေးကဒီမတူပြီးပလက်ဝနဲ့မတူပြီးလမ်းကိုဖောက်တာဒါပေမဲ့လမ်းမဆက်တွေခက်ခဲပြီးအခုအစောဆုံးဖောက်တဲ့လမ်းကနောက်အကျဆုံးဖြစ်ကြံခဲ့တယ်ဒါကလည်းလူတွေသိကြမှာမဟုတ်ဘူးလက်ရှိဒီဘက်ကခေါင်းဆောင်ပိုင်းကလည်းအချောင်းမျိုးကြောင့်ပေါ့လေကျွန်တော်ဘတ်ဂျက်ရတာလည်းမရှိခဲ့တော့လမ်းမဖောက်နိုင်ခဲ့ဘူးပေါ့1958မှာဖောက်ပြီးတော့1962မှာအာဏာသိမ်းလိုက်တဲ့ချိန်ကျတော့၄နှစ်မှာဒီလမ်းတွေကရက်တန့်သွားတာပေါ့နော်ဒါပေမဲ့အဲ့ဒီကလေးကဘယ်လီတရားတွေနဲ့လမ်းတွေကိုဖောက်ခဲ့တယ်ဆက်နဲ့ဖောက်တာမဟုတ်အရင်တော့ပေါက်ပြားနဲ့တူပြီးတော့ဖောက်ကြတာ哦အခုကျမှသက်ရရနေရတွေပေါ်တာလေကျွန်တော်အခုအဲ့ဒါကြောင့်ကျွန်တော်တို့ပလက်ဝမတူပီလန်းဆိုရင်အခုထိကားသွားလို့ကောင်းကောင်းမရမိုးရရင်ဘွက်တွေပေါက်နေတယ်မြေသားလန်းက -30 လောက်ရှိနေသေးတယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ဒီဒေတာရဲ့တမိုင်းကြောင်းတွေပေါ့နော်ဒါအရာကတော့ကျွန်တော်တို့ချင်းနေပဲဆက်ခဲ့တာနာမည်ကတော့ရခိုင်မြောက်ပိုင်းတောင်တန်းခရိုင်လို့ဖြစ်ခဲ့တယ်အခုကပလက်ဝမြို့နယ်ဖြစ်နေတာပေါ့နော်ဟုတ်ကဲ့ဒီ2020 2015အစိုးရတုန်းမှာတော့ဒီ261 2010အခြေခံဥပဒေ261ကိုသူတို့ပြင်ဖို့အဆိုတင်ထားတယ်ဒါပေမဲ့ဒီ2015 2020ကြာ NLD အစိုးရလို့ပြောရမှာပေါ့သူတို့ကအလက်မခံတယ်လို့ဖြစ်နေတယ်အဲ့ဒါရောဝန်ကြီးဘက်ကနေဘယ်လိုမြင်လဲဘာကြောင့်လက်မခံတာလဲဆိုတော့ပြောပြလို့ရမလားဟုတ်ကဲ့ဟို NLD အစိုးရကတော့အတိုက်ခံတုန်းကလည်းဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့သူစ조사ခဲ့ပါတယ်ခင်ဗျစ조사တယ်2010နဲ့15ကျမှလည်းပြင်ဖို့စ조사ခဲ့တယ်2015နဲ့20ကျမှလည်းစ조사ခဲ့တယ်ဒါပေမဲ့အခုနောက်ပိုင်းကျတော့ဘယ်လိုတွေဖြစ်လာလဲဆိုတော့ဒီ281ပေါ့နော်အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေတို့အခြားဟိုအပေးအယူပေါ့နော်အပေးအယူစဉ်းစားတဲ့ချိန်ကျတော့ဒီဟာကိုပြင်မယ်ဟလာ289ကိုပြင်မယ်နောက်ပြီးတော့ဒီဟိုဥပဒေတွေပြင်မယ်ဆိုရင်တချို့ကိစ္စတွေမှာဒီတက်နဲ့ညှိနှိုင်းရတာတွေရှိတယ်ဟို NLD ကတော့တက်က25%ကိုထွက်ပြီးလို့ရှိရင်ဒါတွေပြင်မယ်ဆိုတော့ဟိုတောင်းဆိုချက်တွေရှိတယ်အဲ့ဒါမှညှိလို့မရနိုင်ဘူး
ညှိလို့မရတယ်ဒါကတော့အချိန်ယူပြီးတော့လောက်ရမယ်အတိုင်းတာလို့ထင်တယ်အဓိကတော့ဒီနှစ်ချက်ဟိုပေါ့ဖွဲ့စည်းပုံခြေကောင်းမှုတွေအဓိကပင်မကဒီပါတီဘက်ကအခုတောင်းဆိုတာတော့ဟိုတိုင်းသားတွေတချို့လေတောင်းဆိုတာကတော့ဒီတမ်တော်သား25ရာခိုင်နှုန်းဒီလွတ်တော်တွေကနေဟိုထွက်ပေးဖို့ရယ်အဲ့ဒီချိန်ကျရင်တော့ပြင်မယ်ဆိုတဲ့ဟာတွေအပေးယူတွေကညှိလို့ဘလို့မရနိုင်တော့သေးဘူးထင်တယ်ဒါတော့တော်တော်အချိန်ယူပြီးတော့လောက်ရလိမ့်မယ်လို့ထင်တယ်ဒီ261ကိုလေတိုင်းသားပါတီတွေတကယ်လို့များဒီ2020ရွေးကောက်ပွဲမှာအနာရခဲ့မိဖြစ်တော့ဒီတိုင်းသားပါတီတွေကဒီ261ကိုပြင်နိုင်မယ်လို့ဝန်ကြီးမင်းလားအလုံးစုံတော့မဖြစ်နိုင်သေးဘူးထင်တယ်ဘာလို့ဆိုကျွန်တော်တို့တိုင်းသားပါတီတွေနိုင်ရင်လေမဲဆန္ဒရှင်ကဟိုရာခိုင်နှုန်းနည်းတယ်နော်ဟိုအဲ့ဒီဟာပြင်ဖို့ဆိုရင်ဟိုအများစုပေါ့နော်မဲဆန္ဒရှင်အများစုကဒီဟိုရက်တိချက်တစ်ဖက်ပေါ့နော်ဒီအစိုးရဖွဲ့နိုင်တဲ့ပါတီဘက်ကဖြစ်အင်အားကောင်းတဲ့ပါတီဖြစ်မှာအခုဆိုရင် NLD ကဟိုအပြတ်သက်နိုင်ပြီးတော့အင်အားကောင်းခဲ့တာပဲဒါပေမဲ့သူတို့ကိုယ်တိုင်ကိုပြင်လို့မရနိုင်တဲ့အနေအထားရှိတာကျွန်တော်တိုင်းရင်းသားတွေနိုင်ရင်လေဒါကြီးကပြင်ဖို့ချက်ချင်းတော့မလွယ်တော့ဘူးထင်တယ်ကျွန်တော်မြင်တာတော့လေဟုတ်ကဲ့ဒီ2020ရွေးကောက်ပွဲမှာဒီချင်းပြည်နယ်အတွင်းမှာတော့မှတတိပုဂ္ဂလပါတီအနေနဲ့73ပါတီဝင်ပြဲမယ်ပြီးတော့ဒီလွှတ်တော်ကုစလေလောင်းအယောက်210လောက်သူတို့ရှိထားတယ်အဲ့မှာဒီနေ့အတွင်းမှာဒီ2020ရွေးကောက်ပွဲမှာ NLD ပါတီအနေနဲ့ချင်းပြည်နယ်အတွင်းမှာအနိုင်ရမယ်လို့အပြတ်အနိုင်ရမယ်လို့ဝန်ကြီးထင်လားကျွန်တော်တို့ဒီ2015မှာတော့တော်တော်များများရတာပေါ့နော်ဆိုတော့အခုလဲဟိုတိုင်းသားပါတီတွေကလည်းအားကောင်းတာတွေရှိပါတယ်နော်ဟိုပါတီရဲ့ဟိုပေါ့အနေထားအရဆိုရင်တော့ကျွန်တော်တို့လက်ရှိကဟိုအာဏာရပါတီဖြစ်တဲ့အတွက်ဟိုလုတ်တဲ့ဂိုင်တဲ့နေရာမှာနည်းနည်းအာသာချက်တော့ရှိတာပေါ့နော်ကျန်တဲ့ပါတီတက်ဆန်တော့အာသာချက်နည်းနည်းရှိပါတယ်ဒါပေမဲ့ဒီရွေးကောက်ပွဲအဖြေကတော့ဟိုပြည်မမှာတော့ကျွန်တော်ထင်ပါတယ် NLD ပါတီကအားကောင်းပါတယ်ကျွန်တော်ပြည်နယ်မှာလည်းလက်ရှိတော့90ရာခိုင်နှုန်းလောက်တော့တေချာပေါက်ရှိတယ်လို့ကျွန်တော်ထင်တယ်။တော့တိုင်းသားပါတီတွေကျွန်တော်ချင်းပါတီတွေအားကောင်းနေဆိုပေမဲ့ကျွန်တော်90ရာခိုင်နှုန်းအထက်တော့ကျွန်တော် NLD ကတော့ဥဆောင်လိမ့်မယ်လို့ထင်တယ်နော်။ဆိုဆရာကနမေးတဲ့ထက်မှာတခုကြံသွားတာဟို NLD ပါတီဟလာဟိုဥဆောင်ဖို့ရှိတဲ့နယ်ဆိုတဲ့ဟာပေါ့နော်။ကျွန်တော်တို့ကဒီ2015ကာလမှာလေဒီ USDP ကဥဆောင်ပြီးလောက်တာပေါ့နော်ဖွံ့ဖြိုးလုပ်ငန်းတွေကိုလုပ်တဲ့ချိန်မှာအခု15-20လောက်ဟိုပါပေါ့အများကြီးမလုပ်နိုင်ခဲ့ဘူးဒါတော့ဟိုပြောင်းလဲခါစားပေါ့နော်ပြောင်းလဲခါစားဒီမိုကရေစီပြောင်းလဲခါစားလေးဖြစ်လိမ့်မယ်နောက်ကျွန်တော်တိုင်းရင်းသားဒီထဲမှာတိုင်းဒေသကြီးပြည်နယ်အားလုံးထဲမှာကျွန်တော်ချင်းကဖွံ့ဖြိုးမှုအနည်းဆုံးနဲ့ကြံခဲ့တယ်ဆိုတော့အခုကျွန်တော်ချင်းတွေကိုဖွံ့ဖြိုးဖို့အတွက်ဆိုပြီးတော့ကျွန်တော်တို့ဒီပါတီတွေကနေပြီးတော့ချင်းတွေကနေပြီးတော့ဒုသမရကြီးတယောက်ကိုတင်မြှောက်ပေးတယ်လေဘယ်တော့မှဘယ်သူမှမစင်စားခဲ့တဲ့အရာပဲကျွန်တော်ချင်းပြည်နယ်တိုးတက်ဖို့အတွက်ကိုအဲ့ဒီခေါင်းဆောင်ကြီးကိုရွေးပေးလိုက်တာပဲကျွန်တော်ခေါင်းဆောင်ကြီးရှိတဲ့အတွက်ဟာလာဒုသမရကြီးရှိတဲ့အတွက်အခုကျွန်တော်ပြောရရင်တော့ဟိုကြံတဲ့ဘယ်တော့မှမမျှော်လင့်ခဲ့တဲ့ဟာလာလေရင်ကွင်းတွေဘယ်တော့မှမမျှော်လင့်တဲ့ကျွန်တော်ကလရန်မြစ်ကူစီမံကိန်းတရားကြီးတွေတော့လက်ပတ်ဆက်သွယ်ရေးတွေဒီလိုတွေဖြစ်လာခဲ့တာလေဆိုတော့ကျန်တဲ့ပါတီတွေအာဏာရရင်ဒီလောက်ထိကျွန်တော်တို့စဉ်းစားပေးမယ်မထင်ဘူးเนาะဒါတော့ကျွန်တော်စိတ်ထဲမှာထင်တာပေါ့နော်ဆိုတော့အခုလမ်းတွေအရင်ထက်ကောင်းလာတယ်လမ်းဆိုတော့မှကျွန်တော်2008မှာဝင်ကြီးဖြစ်တယ်ကျွန်တော်ဒီခန်းကွာနေဒီလာတာ6နာရီကြာတယ်အခုဆိုရင်ကျွန်တော်မောင်းတယ်3နာရီခွဲပဲရှိတော့လမ်းတွေကောင်းသွားလို့ပေါ့เนาะနောက်တနေရာနဲ့တနေရာအခုဆိုရင်မြို့တိုင်းနီးဟိုACလမ်းတွေဖြစ်ကုန်ပြီမြို့ရင်းမှာဆိုရင်လေနောက်လက်စမီတွေလက်စမီ24နာရတာ6မြို့နယ်မှာ6မြို့နယ်လက်စမီတွေရသွားပြီနောက်တက္ကသိုလ်เนาะကျွန်တော်တို့ဟိုခေတ်ဆက်ဟိုပေါ့ regional college တွေဟိုလောက်မှာ1988ဟိုဝင်ချလောက်မှာ regional college တွေပေါ်ခဲ့ကျွန်တော်စီမှာတက္ကသိုလ်မရှိဘူး regional college တောင်မှကလေးမှာပဲသွားလို့ရတာလေဆိုတော့အခုဆိုရင်ဒီမှာ Hakka college လုပ်တယ်အခုဆို Hakka တက္ကသိုလ်ဖြစ်သွားပြီဒီလစက်တင်ဘာ1ရက်နေ့ကစပြီး Hakka တက္ကသိုလ်လို့ပြောင်းလဲလိုက်ပြီအဲ့ဒီပြင်အခု Mindat college အခုစပြီးတော့တီထောင်ပေးတာ2နှစ်ရှိပြီဆိုတော့တက္ကသိုလ်တွေဖြစ်လာတယ်နောက်ဆေးရုံတွေဆိုလဲကရင်300ဆေးရုံကရင်200ဆေးရုံကရင်100ဆေးရုံကရင်50ဆေးရုံပေါ့နော်ဒီလိုတွေအများကြီးဖြစ်သွားပြီအရင်တော့ကရင်အစိတ်လောက်နဲ့ပဲဒီလိုပေါ့ချိုးတက်နဲ့နေရတယ်အခုဆိုပါရဂူနဲ့စစ်ကူလို့ရပြီနော်ဟိုအခုဆိုဟာခါမျိုးဆိုရင်
ကရင်နေရာဆေးရုံဖြစ်တဲ့အတွက်စပါဂူအစုံနဲ့ကူလို့ရတယ်။နောက်ဟာခမျိုးပေါ်မှာအရင်တော့ဆိုကျွန်တော်ချင်းတွေကနေမှာက85ရာခိုင်နှုန်းရှိပြီးတော့မြို့ပေါ်မှာ15ရာခိုင်နှုန်းရှိတယ်။အခုဟာခမှာဆိုရင်ဟာခမျိုးနယ်မှာလူကြီး9500လောက်ရှိတယ်။ဟာခမျိုးပေါ်မှာ58ရာခိုင်နှုန်းလောက်ရှိတယ်။ကြေးလက်မှာ42ရာခိုင်နှုန်းပဲရှိတယ်။အဲ့ဒါကြောင့်ဘာကြောင့်ဖြစ်တာလဲဆိုရင်ကျွန်တော်တို့ဖွံ့ဖြိုးမှုပေါ့နော်လူတွေကတိုးတက်တာကိုလိုချင်တယ် facility ရှိတဲ့ပုံမှာလူဒန်းစိတ်အဆင်မြင့်နဲ့နေချင်ကြတော့နော် living standard ပြောင်းသွားတယ်ဆိုတော့ကျွန်တော်တို့ရဲ့ကြေးလက်မှာ42ပဲကျန်ပြီးတော့58ရာခိုင်နှုန်းရှိတယ်ဆိုတာဒီအစိုးရလက်ထက်မှာဖွံ့ဖြိုးမှုတွေရှိလို့နောက်ရေမီးကအစကောင်းလို့24နိုင်မီးရတယ်လမ်းပန်းဆက်သွယ်ကောင်းတယ်ပညာရေးကျန်းမာရေးကောင်းတယ်အဲ့ဒီပေါ်အခြေခံပြီးမှကျွန်တော်တို့ကြေးလက်မှာရှိတဲ့ကျွန်တော်မိသားစုတွေအားလုံးကမြို့ပေါ်ရောက်လာတာပေါ့နော်ဆိုတော့ဒုတိယအများဆုံးကတော့ကျွန်တော်တို့ဖလန်ဆိုရင်လည်းအခုကျွန်တော်စင်းစရာအရာမြို့ပေါ်မှာ33ရာခိုင်နှုန်းရှိတယ်ကြေးလက်မှာ69ရာခိုင်နှုန်းဆိုအရန်ပြောင်းလဲတိုးတက်လာတယ်အရင်တော့ဆိုကြေးလက်မှာ85ရှိပြီးမှမြို့ပေါ်မှာ15ပဲရှိတာအခုဆိုရင်မြို့ပေါ်မှာနေတဲ့အချိုးစားတွေတော်များလာတယ်ကျန်တဲ့မြို့တွေအားလုံးလည်းကျွန်တော်ကြည့်လိုက်တဲ့အခါကျတော့25ရာခိုင်နှုန်းအထက်20ရာခိုင်နှုန်းအထက်ဒီကြီးပဲဖြစ်နေပြီကျွန်တော်ပလက်ဝကလွဲရင်ပေါ့ပလက်ဝကတော့နေမီအေဂျင့်တွေလည်းပါတယ်လူဦးရေများတယ်လည်းပါတယ်လူဦးရေ3သိန်းမှာကျွန်တော်အချိုးချလိုက်တဲ့အခါပလက်ဝကျတော့မြို့ပေါ်မှာ17ရာခိုင်နှုန်းပဲရှိပြီးတော့ကျေးလက်မှာ89ရာခိုင်နှုန်းရှိနေတယ်အဲ့ဒါတော့ဖွံ့ဖြိုးမှုရောနေမီအေဂျင့်တွေရောအကြောင်းပေါ့နေမီအေဂျင့်နဲ့နောက်ပြီးတော့အခု facility တွေရှိတယ်ဆိုရင်လူတွေအားလုံးကမြို့ပေါ်တက်လာကြတာဆိုတော့မြို့ပေါ်များရှိမှတိုးတက်မှာဟိုစင်ကာပူလိုမျိုးဂျပန်လိုမျိုးဆိုရင်ဟလာမြို့ပေါ်လူဦးရေတွေများပြီးတော့မြို့ပြလူဦးရေများတဲ့ခါကျတော့တိုးတက်တယ်ပညာရေးလည်းတိုးတက်တယ်အကုန်အဖက်မှာတိုးတက်တာပေါ့ဟုတ်ကဲ့ဒီအခု NLD အစိုးရက2015တုန်းမှာဆိုရင်တော့ဒီမိုကရေစီလို့ဒီမိုကရေစီအပြည့်အဝရရှိရတဲ့မဲဆွေစည်းရုံးရေးတွေလုပ်နေတယ်ဒါပေမဲ့အခုကကျွန်တော်တို့ဒိုင်းရင်သားတွေတနည်းနဲ့ပြောမယ်ဆိုရင်ပေါ့ဒိုင်းရင်သားတွေလူလားနေတဲ့ဒီမိုကရေစီကိုကျွန်တော်တို့NLD အစိုးရကနေမသွင်းပေးဘူးအသက်မသွင်းပေးဘူးပေါ့အဲ့လိုမျိုးဒီပြည်သူတွေကြားမှာလည်းတော်တော်လေးပြည့်နေတဲ့အခြေအနေဖြစ်နေတဲ့ဒီတိုင်းသားတွေတကယ်လူလားတဲ့ဟာက Federal Democracy ဒါပေမဲ့အခု NLD ရဲ့သွားလာပုံအရဆိုရင်တော့ Democracy Federal လူပဲသူတို့သွားထားတယ်အဲ့ဒါရောဝန်ကြီးအနေနဲ့ဘယ်လိုမြင်တာလဲကျွန်တော်တို့လက်ရှိသွားနေတာတိုင်းသားဒီအလုံးတောင်းဆိုပြီးတော့သွားနေတာတော့ Democracy Federal ပြည်ထောင်စုပေါ့နော်အဲ့ဒီကိုသွားနေတယ်ဒါပေမဲ့အဲ့ဒီဟာသွားဖို့အတွက်ကိုအခုငြိမ်းချမ်းရေးပေါ့ငြိမ်းချမ်းရေးက21ပင်လုံကနေသွားမယ်ဆိုပြီးတော့တိုင်းသားကောင်းဆောင်တွေအကုန်ကဆွေးနွေးကြတယ်ဒါပေမဲ့ပြည်တွင်းပယောဂလည်းရှိတယ်ပြည်ပပယောဂလည်းရှိတယ်ဟိုနောက်ွယ်ကနေမြင်နိုင်တဲ့ပယောဂတွေနဲ့လည်းဒီဟာကြီးရှစ်သွားလို့မရဘူးနောက်ပြီးတော့အခုအပြစ်ခတ်ရဆဲတဲ့လက်နက်ကိုင်အဖွဲ့အစည်းတွေတွင်းမှာလည်းတယောက်နဲ့တယောက်မတူညီတာတွေအများကြီးညှိနှိုင်းလို့မရတာတွေလည်းအများကြီးဖြစ်တယ်ဆိုတော့တိုင်ပင်ခံတော်အောင်ဆန်းစုကြည်ကတော့21ပင်လုံညီလာခံကနေပြီးတော့သွားလို့ရှိရင်တော့ငြိမ်းချမ်းရေးလမ်းစဉ်ကဖြစ်လိမ့်မယ်လို့ထင်ခဲ့တာဒါပေမဲ့တိုင်းသားတွေထဲမှာတော်တော်ကိုညှိနှိုင်းပေါင်းစပ်လို့မရဘဲနဲ့ NC လက်မှတ်မထိုးတာလည်းအများကြီးရှိတယ်အခုဆိုရင်အခုနောက်ဆုံးလောက်ခဲ့တဲ့ပင်လုံအဲ့ဒီငြိမ်းချမ်းရေးဆွေးနွေးပွဲဆိုရင်မတက်ရောက်တဲ့လူတွေအများတယ်ဖိတ်ခေါ်ပေမဲ့မလာတာရှိတယ်အတိကတော့အခု AA တို့ဘာလို့ဆိုရင်ကျွန်တော်တို့ငြိမ်းချမ်းရေးဖိတ်ခေါ်တဲ့ထဲမှာမထည့်ဘူးမထည့်တဲ့အကြောင်းကြီးကသူ့ကိုအကြမ်းဖက်ဆိုပြီးတော့တရားမဝင်အသင်းကြီးညာထားတာဖြစ်တော့လေဆိုတော့အဲ့ဒါနဲ့သူ့ရဲ့မိဖက်အဖွဲ့အစည်းတွေကလည်းမလာတော့ဘူးအဲ့လိုတွေဖြစ်တယ်เนาะအခြားငကိုကဆွေးနွေးထားတဲ့လူတွေရောနောက်ကျွန်တော်ငြိမ်းချမ်းစပွဲပိုင်းကိုလာမယ်လို့ထင်တဲ့လူတွေပါမလာဘဲနဲ့အခုချိန်ထိရှိနေတာပေါ့เนาะအဲ့ဒါကြောင့်ဒီFederal ဆိုတဲ့ကိစ္စကလည်းနည်းနည်းလေးနှောင့်နှေးကြန့်ကြာနေတယ်လို့ထင်တယ်ဘက်ပေါင်းစုံကတော့စဉ်းစားပြီးတော့လုပ်တယ်ဒါပေမဲ့ပြောရရင်တော့ထင်တယ်တော့မအောင်မြင်သေးဘူးပေါ့နော်အဲ့လိုတော့ထင်တယ်လုံးဝရပ်တန့်သွားတာတော့မဟုတ်ဘူးပေါ့နောက်အချိန်ကလည်းအခုရှိပါသေးတယ်ဆက်လက်လုပ်လိမ့်မယ်လို့ထင်တယ်2010 15အတွင်းမှာတော့အချိန်ဟုန်ကောင်းခဲ့တယ်အဲ့ဒီမှာတော့အမှန်တမ်းပြောရရင်တော့ကျွန်တော်တို့တမတော်ဘက်ကခေါင်းဆောင်တွေတမတော်ကအငိမ့်စားခေါင်းဆောင်ကြီးတွေသူတို့ပါထဲထဲဝင်နေပါကြတာပေါ့နော်နောက်တစ်ခုကလွတ်လပ်နဲ့လုတ်ပိုင်ခွင့်တွေပိုရှိခဲ့တယ်လို့ထင်တယ်အဲ့တော့ငြင်းချင်းဆွေးနွေးတဲ့နေရာမှာလေဆိုတော့အခုကတော့နည်းနည်းလေးကန့်သက်ပေါင်းလေးနည်းနည်းရှိလို့လားနောက်ဒီငြင်းချင်းဆွေးနွေးတဲ့ထက်မှာပါဝင်တဲ့လူတွေရဲ့ဒီတုံ့ပြန်မှုတွေကရှေ့ကိုတိတ်မရောက်ဘဲနဲ့တုံ့ဆိုင်နေတဲ့အနေအထားတော့ဖြစ်နေတာပေါ့ကျွန်တော်မြင်တာတော့လေ
ဟုတ်ကဲ့ဒီအာ NLD ရဲ့အဓိကပြင်ဖက်လို့ပြောရမှာပေါ့ CNLD ကချင်းပါတီကဒီချင်းပြည်နယ်တွေမှာ NLD ရဲ့အဓိကပြင်ဖက်ဖြစ်နေတယ်ပြီးတော့သူတို့ဖက်ကနေဒီ2020ရွေးကောက်ပွဲအတွက်အဓိကမေဆွေလောက်တာကသူတို့ကချင်းလူမျိုးတွေအခွင့်အရေးပေါ့ကျွန်တော်တို့ရဲ့ right တွေကိုပြန်ယူဖို့လူနေပြီဆိုတဲ့ဟာကိုသူတို့အဓိကထားပြီးမှမေဆွေစေယုံရေးလုပ်နေတယ်ပြီးတော့ဘယ်နေရာမှာဆိုပဲအဲ့ဒါမေဆွေစေယုံရေးလုပ်နေတယ်အဲ့ဒါဝန်ကြီးအနေနဲ့ကျွန်တော်တို့လူချင်းလူမျိုးတွေရဲ့အခွင့်အရေးဆိုတာဘာကူမင်းတာလဲပြီးတော့ဒီCNLD ကျွန်တော်တို့ CNLD ပါတီတကယ်လို့များအစိုးရဖွဲ့နိုင်ခဲ့သည်ဖြစ်တော့ရှိခဲ့သည်ဖြစ်တော့ဒီချင်းပြည်နယ်အတွင်းမှာကျွန်တော်တို့ချင်းစာကူပဲတင်ပေးရမယ်ဆိုတဲ့ဟာတွေလည်းသူတို့မေဆွေစေယုံရေးမှာအဓိကထားပြီးမှသူတို့တွားတာဖြစ်တယ်အဲ့ဒါရောဝန်ကြီးအနေနဲ့ဘယ်လိုမြင်လဲသူတို့ကျွန်တော်တို့ရဲ့အခွင့်အရေးဆိုတာကိုတကယ်ပြန်ယူနိုင်မလားဒါမှမဟုတ်ပြန်ယူစရာမလိုပဲဖြစ်မှာလားဆိုတဲ့ဟာကိုပြောပြလို့ရမလားဟုတ်ကျွန်တော်တို့အခုက NLD အစိုးရလို့ဆိုပေမဲ့ဒီမှာဥဆောင်နေတာအားလုံးကချင်းနေပါပဲ CND ကြမှာပဲချင်းတော့မဟုတ်ဘူးပေါ့နော်ဟိုကျွန်တော်တို့ကဒီ CND ဆိုတာချင်းပါတီလို့ဆိုပေမဲ့အဲ့ဒီမှာလည်းချင်းနေပဲအခု NLD ဆိုတဲ့အထက်မှာပါတဲ့ကျွန်တော်အစိုးရဖွဲ့ဝင်တွေအားလုံးလည်းချင်းနေပါပဲဆိုကျွန်တော်တို့လည်းချင်းအခွင့်အရေးတွေကိုပြစ်ပယ်ထားတာမဟုတ်ဘူးဆိုတော့နိုင်ငံတော်ကအုပ်ချုပ်တဲ့အချိန်မှာဆင်ငယ်အုပ်ချုပ်တာပေါ့နော်ပြည်ထောင်စုအစိုးရဆိုတာရှိတယ်နောက်ပြည်နယ်အစိုးရဆိုတာရှိတယ်နောက်မြို့နယ်အုပ်ချုပ်ရေးတွေရှိတယ်ပေါ့နော်ဆိုတော့တခုရှိတာနိုင်ငံတည်ဆောက်တဲ့အချိန်မှာဟို policy အရပါတီရဲ့မူဝါဒတွေရှိတယ်နိုင်ငံတော်အစိုးရရဲ့မူဝါဒတွေရှိတယ်အဲ့ဒီအတိုင်းလုပ်ရတာပေါ့ဆိုတော့ကျွန်တော်တို့အခုလက်ထက်မှာလည်းချင်းစာတွေကိုမသင်ရတာမဟုတ်ဘူးချင်းစာသင်ဖို့အတွက်ကိုဒီတိုင်းသားစာပေနဲ့ပတ်သက်ပြီးအရန်အားပေးတယ်နောက်မြို့နယ်တိုင်းမှာမြို့တိုင်းမှာလည်းကျွန်တော်တို့ကျေးလက်ပါမကြံဒီတိုင်းသားဘာသာသင်တဲ့ဆရာဆရာမတွေအများကြီးခန့်ပေးထားတယ်နော်မြို့တိုင်းမှာခန့်ထားတယ်အဲ့ဒီဆရာဆရာမမလုံလောက်တဲ့ဟာကိုတော့မှအဲ့ဒီအခုတိုင်းသားစာပေသင်တဲ့ဆရာဆရာမတွေကဝိုင်းကူပြီးတော့သင်ရတဲ့အားမျိုးပေါ့နော်ဟို teaching aid အဲ့ဒီဟာတွေကဝင်ပါပြီးတော့သင်ပေးရတာမျိုးရှိတယ်တိုင်းသားတွေအခွင့်အရေးကိုကျွန်တော်တို့ကိုယ်တိုင်ပြင်ရင်ဒီလက်ရှိအာဏာရအစိုးရ NLD အစိုးရရဲ့ဟိုပေါ်မှာလေကျွန်တော်တောင်းဆိုနေတာပဲအလုတ်ခန့်ဖို့နောက်တိုင်းသားဘာသာစာပေတွေသင်ကြားဖို့နောက်ကျွန်တော်တို့အခုဟိုမေးဆွေစည်းဝေးကာလဆိုတော့လေကိုလိုသူလိုတော့တွေးပြီးတော့ဆွေးနွေးကြတာပေါ့လေနော်ကိုပါတီအောင်နိုင်ဖို့အတွက်ကိုပြည်သူလူထုကတော့နှီးမျိုးစုံနဲ့တော့ဆွဲကြတာပေါ့ဒါပေမဲ့ကျွန်တော်ပင်လင် NLD ပါတီဝင်ဖြစ်ပေမဲ့ကျွန်တော်လည်းချင်းနေပဲချင်းမျိုးသားတွေရဲ့ right ကိုကျွန်တော်လည်းဖော်ထုတ်နေတာပဲနော်ဟိုလုံးဝဒီပြည်တော်စုအစိုးရအနေအရန်ကိုထိန်းချုပ်ထားတယ်ဆိုတော့တချို့တော့ရှိတာပေါ့နော်မမြေယာတွေဆိုရင်ဘို့အစိုးရခွင့်ပြုမှတချို့ပြီးတာတွေရှိတယ်ဆိုတော့ကျွန်တော်တို့ဥမာလွတ်လပ်ရေးမရခင်တုန်းကကျွန်တော်တို့ကကိုယ့်ရဲ့ချင်းသလေးထုံးစံများနဲ့အုပ်ချုပ်ခဲ့တာတွေရှိတယ်စော်ဘွားတွေနဲ့အုပ်ချုပ်ခဲ့တာတွေရှိတယ်ဒါပေမဲ့အဲ့ဒီခေတ်စနစ်တွေပြောင်းလာတဲ့အမျှကတော့ဟာလာကိုယ့်ရဲ့ဒီလိုမျိုးအုပ်ချုပ်တဲ့အခုနဖက်ဒရယ်သာဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့ဒါကိုယ့်အကိုစိတ်တိုင်းကြဥပဒေတွေရေးဆွဲပြီးလုပ်လို့ရမှာပေါ့ဖက်ဒရယ်လည်းဟိုဖြစ်လာမှာပါမဖြစ်လာဖို့တော့မဟုတ်ဘူးတိုင်းသားအားလုံးရဲ့မျှော်လင့်ချက်အားလုံးကလည်းဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်တာဆိုတော့ကျွန်တော်တို့တိကျဟိုအဲ့လိုရက်တီလို့လည်းမဖြစ်သေးဘူးဘို့အစိုးရပြည်ထောင်စုအစိုးရဆိုတာရှိမှာပဲလက်ရှိအိန္ဒိယမှာလည်းဒီမိုကရေစီထွန်းကားတာနှစ်ပေါင်းများများစွာကြာခဲ့ပြီနော်ဟိုအိန္ဒိယဆိုတာအရန်ကြာတယ်ကျွန်တော်တို့လည်းနှိစက်တဲ့မီဇိုရမ်ပြည်နယ်တို့နော်မဏိပူပြည်နယ်တို့ရှိတယ်သူတို့စီမှာလည်းအခုဘို့အစိုးရနဲ့ပြည်နယ်အစိုးရဆိုတာရှိတယ်သူ့လုတ်ပိုင်ခွင့်နဲ့သူတော့ခွဲထားတာရှိတာပေါ့နော်ကျွန်တော်တို့ကကိုယ့်ပြည်နယ်ရဲ့လုတ်ပိုင်ခွင့်ကိုတဖြည်းဖြည်းရအောင်တောင်းဆိုရမှာပေါ့ဥပဒေတွေလည်းပြင်ရမှာပေါ့အဲ့ဒါတော့ရှိပါတယ်လက်ရှိလုံးဝထိန်းချုပ်ပြီးတော့ဘာမှမလုပ်ရမကန်ရတဲ့အဆင့်မျိုးတော့မဟုတ်ဘူးဆိုတော့ဘို့ပြည်တော်စုအစိုးရရဲ့အကူအညီနဲ့ကျွန်တော်တို့အခုလမ်းတရားတွေလည်းလုပ်တယ်ဟာလာရေတွေမီးတွေလည်းလုပ်တယ်ပညာရေးချမ်းမာရေးတွေအကုန်လုပ်လို့ရနေတာပဲနော်ဟိုကျွန်တော်တို့အစိုးရရလိုက်မှဒီချင်းပါတီကဥဆောင်ပြီးတော့လှုပ်လိုက်ရမှဒါကြီးကဖွံ့ဖြိုးတိုးတက်သွားမယ်ဆိုတာမျိုးလဲချက်ချင်းတော့မလွယ်ဘူးဟိုနိုင်ငံရေးစနစ်အပြောင်းလဲတစ်ခုဒီဒေတာတစ်ခုဖွံ့ဖြိုးဖို့ဆိုတာအချိန်ယူရတာပေါ့နော်ဆိုတော့အချိန်အများကြီးယူထားတဲ့ဥမာ USDP က2010မှာသူတို့စပြီးတော့ဟိုဒီမိုကရေစီအပြောင်းလဲကိုစလုပ်တဲ့အချိန်မှာလူထုလိုသလိုညှို့လင့်သလိုလဲအပြည့်အဝတော့မဖြစ်ခဲ့ဘူးအခု NLD ကိုလည်းလုံးဝပြောင်းလဲရှင်တန်ပြီဆိုပြီးတော့လုံးဝကိုပြောင်းလဲသွားမယ်လို့ထင်ခဲ့တာဒါပေမဲ့တကယ်တမ်းနိုင်ငံရေးအရွေးတစ်ခုကိုသွားတဲ့ချိန်ကျတော့ဒီစနစ်တစ်ခုကနေတစ်ခုပြောင်းတဲ့အခါကျတော့ဟိုနည်းနည်းတော့အချိန်ယူရတာပေါ့နော်ဒီ9နှစ်တက်တန်းတစ်ခုနဲ့လုံးဝကိုပြောင်းလဲသွားမယ်ဆိုတာကြီးကလည်းဟိုလွယ်တော့မလွယ်တဲ့ကိစ္စပါเนาะဒါလည်းလူတို့လည်းသိကြမှာပါ
2010ကစပြီးမှဒီကျောင်းတိုင်းမှာချင်းပြည်နယ်တွေကျောင်းတိုင်းမှာဒီတိုင်းသားဘာသာစကားတွေသင်ကြားနေတယ်ကျွန်တော်ဘာသာစကားပေါ့သင်ကြားနေတယ်ဒါပေမဲ့သင်ပေးတယ်သူတို့ကဒါပေမဲ့ဆရာမတွေလက်စာကိုဟာမှုကအဓိကအဖြစ်ဘာကြောင့်ဖြစ်မလဲဆိုတော့ပြောပြနိုင်မလားဟုတ်ဟိုကကျွန်တော်တို့သိတဲ့လောက်ကအဲ့ဒီတင် जा ရေးအတွက်က3000ပဲခွင့်ပြုတာခင်ဗျ3000ပဲဒီသူကအချိန်ပိုင်းပဲတင်ရတာဟိုကျွန်တော်ကျောင်းမှာအချိန်ပိုင်းလေးပဲတင်ရတယ်ဒါပေမဲ့ကျွန်တော်တို့တကယ်သုံးနေတာသူတို့တစ်နေ့လုံးခေါ်သုံးနေတာတစ်နေ့8နာရီအပြည့်အဲ့ဒီTA ဆရာမတွေကိုခေါ်သုံးနေတာသူတို့ကိုဒီတိုင်းသက်ဘာသာစကားအပြင်မလုံလောက်တဲ့ဆရာမလိုအပ်ချက်နေရာတွေမှာသူတို့သုံးနေတာဆိုတော့ကျွန်တော်တို့ဒီကချင်းပင်နေကြတော့ရှားပါတဲ့နေရာဖြစ်တဲ့အတွက်ကျွန်တော်တို့ကိုရှားပါစိတ်အဲ့ဒါခန်းစားပြီးတော့တသိန်းကျော်လောက်ပေါ့နော်တသိန်းကျော်လောက်တော့သူတို့လက်ရှိလာစားထုတ်လို့ရတဲ့အနေအထားရှိပါတယ်ခင်ဗျဆိုတော့အဲ့ဒါကလည်းအခြားဒေသထက်ဆိုင်တော့ပို့ပြီးတော့ရတာပေါ့နော်ပို့ပြီးရတယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့ကဝေးလံခေါင်ပါတဲ့နေရာမှာလို့ရှားပါစိတ်ကသူများထက်ပိုရတယ်ဆိုတော့ကျွန်တော်တို့ကအခုပြည်တော်စုအစိုးရကိုလည်းတင်ပြထားတယ်ရှားပါတဲ့နေရာမှာဓာတ်ထက်ကိုပို့ပြီးတော့ခန်းစားခွင့်ရအောင်ဥမာခက်ခဲတဲ့နေရာဆိုရင်လည်းဓာတ်ထက်ပို့ပြီးခန်းစားခွင့်ရအောင်ပေါ့ဥမာစစ်မဲ့ဖြစ်နေတယ်ဝန်ထမ်းတွေနေလို့ခက်ခဲတဲ့ပလက်ဝလိုနေရာမျိုးဆိုရင်မောင်တော်ဘက်မှာလို့ပဲလာစာကို2ဆပေးဖို့တို့လာစာကိုဓာတ်ထက်ပို့ပြီးတော့ခန်းစားခွင့်တွေရဖို့တို့ကျွန်တော်တင်ပြထားတယ်ရှိတယ်ဆိုတော့လာစာကွာဟချက်ကတော့ဒီနေမီအနေထားပေါ်မှာအခြားတိုင်းဒေသကြီးနဲ့ကျွန်တော်ပြည်နယ်နဲ့ရှင်လို့ကျွန်တော်တို့ကပို့ပြီးတော့ရှားပါစိတ်တွေပို့ပါတယ်ဟုတ်ကဲ့ဒီအခုကျွန်တော်မဲခွန်းကဝင်ကြီးများဖြီးနိုင်မလားဖြီးချင်မလားတော့မသိဘူးဒါပေမဲ့ဒီချင်းလန်ပို့စ်ကနေဒီချင်းပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးစောဘွိုးကိုသူတို့အင်တာဗျူးလုပ်တဲ့အချိန်မှာဒီ2015ကနေ2020အတွင်းလွှတ်တော်ကိုယ်စားလှယ်လောင်းတွေလွှတ်တော်ကိုယ်စားလှယ်တွေသူတို့ရဲ့လောက်ရအပေါ်မှာအလောက်ရအပေါ်နဲ့ပတ်သက်ပြီးမှဦးစောဘွိုးကိုသူတို့အင်တာဗျူးလုပ်ထားတယ်အဲ့မှာဦးစောဘွိုးကသူပြောထားတဲ့ဟာကဒီ2015ကနေ2020လွှတ်တော်ကိုယ်စားလှယ်တွေရဲ့လွှတ်တော်ကိုယ်စားလှယ်တွေကိုတိတ်ပြီးတော့အားကိုးလို့မရဘူးပြီးတော့သူတို့ဘက်ကနေအကတိလိုက်စားမှုတွေတော်တော်လေးများတယ်ဆိုတဲ့ဟာကိုဦးစောဘွေးကဖြေသွားတယ်ဝန်ကြီးအနေနဲ့ရောအခု2015ကနေ2020လွှတ်တော်ကိုယ်စားလှယ်လောင်းတွေကိုဝန်ကြီးအနေနဲ့ဘယ်လိုမြင်လဲသူတို့ကအာကူးစရာလို့မြင်လားဟုတ်ကဲ့ဟိုပြည်သူကရွေးချယ်ထားတဲ့ကိုယ်စားလှယ်တွေဖြစ်တဲ့အတွက်ဟိုဘယ်လိုပဲဖြစ်ဖြစ်မျိုးစုံပေါ့နော်ဟိုသူ့ရဲ့ပညာရည်ရှင်းကွာဟမှုရှိမယ်သူ့ရဲ့အတွေ့အကြုံတွေကွာဟမှုတွေရှိနေပါတယ်ဆိုတော့ဒီလွှတ်တော်ဥက္ကဋ္ဌဦးစောဘွေဖြေတဲ့ကိစ္စတွေလည်းကျွန်တော်တို့လည်းဖတ်ရပါတယ်တော်တော်ကလည်းသူပြောတယ်အဂတိလိုက်စားမှုတွေလည်းများတယ်ပါညာဆိုဟိုတစ်ချက်ပြောရင်တော့အခြားတိုင်းဒေသကြီးပြည်နယ်မှာလည်းဒီလူတွေတော့ရှိတယ်ဟိုတချို့ဝင်ကြီးချုပ်တွေတော့မနာသွားတယ်လေဟိုမှာတင်နေတာဒီတိုင်းကဒေါက်တာလဲမော်လို့ဆိုနားသွားတယ်နောက်ပြီးတော့အခုဆိုရင်ကရားကဝင်ကြီးချုပ်တို့နားသွားအကြောင်းမျိုးရှိမှာပေါ့သူတို့မှလည်းသူတို့ပြဿနာနဲ့သူတို့လွတ်တော်နဲ့အစိုးရနဲ့ဆိုတာအပြန်အလှန်ထိန်းချောင်းကြတဲ့နေရာမှာဟိုပေါ့မညီမျှတာတွေမတူညီတဲ့အမြင်တွေနဲ့ပြင်းထန်တာတွေရှိတယ်ရန်ကုန်တိုင်းအစိုးရဆိုလဲဆရာတို့လည်းကြားမှာပဲလွတ်တော်နဲ့ဒီအစိုးရအဖွဲ့နဲ့ဆိုရင်တစ်ချိန်လုံးဟလာဟိုအပြန်အလှန်ထိန်းချောင်းနေပြင်းထန်တာအုပ်ရှင်းလင်းတာတွေရှိတယ်ကျွန်တော်ချင်းမှလည်းဒီလိုပါပဲဆိုတော့အခုနကျွန်တော်ပြောသလိုပဲဟိုလွတ်တော်ကိုယ်စားလှယ်တွေရဲ့ဟိုအရေးချင်းအရေးသွေးကကိုဒေသရဲ့ဟိုပေါ့ဝန်ထမ်းအငိမ့်စားတွေပါတယ်နိုင်ငံရေးကိုစိတ်ဝင်စားပြီးပါတဲ့လူတွေရှိတယ်နောက်ပြီးတော့နိုင်ငံတကာအတွေ့အကြုံရှိတဲ့လူတွေရှိတယ်ပြည်တွင်းပြည်ပအတွေ့အကြုံရှိတဲ့လူတွေနဲ့ကိုပြည်နယ်လောက်ပဲသိတဲ့လူတွေလည်းရှိတယ်ပေါ့နော်ဟိုသူ့ရဲ့ဟိုအတွေ့အကြုံတွေမတူကြဘူးအဲ့မှာလှုပ်တကိုင်တာတွေလည်းတူကြမှမထင်ဘူးကိုဖြတ်တန်းလာတဲ့ပေါင်းကျင်ပေါ်မှာမူတည်ပြီးမှတာဝန်ခံမှုတာဝန်ယူမှုလုပ်ရတာတွေရှိတယ်ဆိုတော့အခုနပြောတဲ့အပိုင်းဟိုပေါ့အဂတိလိုက်စားတယ်ဆိုတာလေအဂတိလိုက်စားတယ်မလိုက်စားဘူးဆိုတာကဒါသိရင်တော့အရေးယူမှာပဲဒီ NLD အစိုးရကတော့အဂတိလိုက်စားတာပေါ်ရင်အရေးယူမှာပဲဖြုတ်တယ်ဟိုအရေးယူတယ်ဒီလိုတော့ထင်ရှားနဲ့လောက်တာတယ်အများကြီးပဲနောက်အဂတိကော်မရှင်ကလည်းတိုင်ပြီးတော့ဒါဟိုစစ်ဆေးတာတွေဟိုဖယ်ရှားတယ်အများကြီးလေးလုပ်တယ်ဆိုတော့ဒါတော့ဟိုကိုပေါင်ကိုလှန်ထောင်းတယ်လို့ပဲเนาะကိုရဲ့ကိုဒေသအတွင်းကဟလာအပြန်လာထိတ်ကြောင်းတဲ့နေမှာပုတ်တိုက်မှုတွေတော့ရှိမယ်ဒါပေမဲ့ဟိုမလိုအပ်ပဲနဲ့ဟိုအလွန်ကြုံပြောတာတွေမလိုအပ်ပဲနဲ့အလွန်ကြုံဝေဖန်တာတွေဆိုရင်ဟိုနာပြည်သူကြားမှာလည်းကိုချင်းတွေပဲသိခါကြတယ်လေတကယ်တမ်းပြောရင်เนาะဟိုကျွန်တော်ကတော့အဲ့လိုမြင်တယ်ဆိုတော့ရှိမှာပဲအပြန်လာထိတ်ကြောင်းတယ်လွှတ်တော်ရဲ့အလုပ်ကဒီအစိုးရကိုထိန်းချောင်းဖို့ဒီအစိုးရကလည်းလွှတ်တော်ရဲ့ဟ
ဟိုပါပေါ့လှုပ်ဆောင်ချက်နဲ့ဟိုအပြန်လာထိန်းချောင်းပြီးတော့မှဒီတိဆောက်ရေးလုပ်ငန်းတွေဖုံဖြိုးရေးလုပ်ငန်းတွေနောက်တစ်ခါတဲ့ဥပဒေပြုရတာတွေဒါတွေလုပ်ကြမှာပဲเนาะအဲ့လိုလုပ်တဲ့ချိန်မှာအမြင်မတူတာတွေအများကြီးရှိမယ်အမြင်မတူတာတစ်ခုတည်းနဲ့ပြောလိုက်တဲ့ချိန်ကျတော့ကျွန်တော်ချင်းနေအရန်သိခါကြတယ်ဆိုရင်ဒါကြီးကပြောသင့်တယ်လားမပြောသင့်ဘူးလားဒါလေးဆင်ခြင်ရမယ်လို့ထင်တယ်เนาะဆိုတော့ကျွန်တော်စီမှာလည်းအခုကျွန်တော်စရောက်ကြတဲ့ရှိပါတယ်ဝန်ကြီးတွေကိုလည်းတချို့ဒီတိုင်ကြပြီးတော့မှကျွန်တော်အာဂရိကော်မတီရှိဟိုကော်မရှင်တီတိုင်နေပြည်တော်စုအစိုးရတီတိုင်နေသူတို့ကနေစစ်စစ်ခိုင်းတာရှိတယ်တကယ်စစ်စစ်တဲ့အခါကျတော့ဒီအရေးယူလောက်တဲ့ဟာမျိုးမဟုတ်ဘူးကျွန်တော်ချင်းနေရပြောရရင်တော့တယောက်နဲ့တယောက်လက်ဆောင်ပေးတယ်ဟာလားတယောက်နဲ့တယောက်ဒီဟိုဘောကတော့ကြတာပေါ့နော်အဲ့လိုရှိဒါပေမဲ့နိုင်ငံတော်ကတော့3သိန်းနဲ့ပို့တဲ့ငွေကိုလက်မခံဘူးဆိုတာမျိုးရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ချင်းဒလေးထုံးတန်းအရာတစ်ခါလေကျတော့လက်ဆောင်ပေးတာတွေဘာလို့ဂုံပြူတာတွေရှိတယ်အခုကျွန်တော်နေကိုဆင်းကြတယ်ဟိုခဏနေကိုနနောက်ကြီးတကောင်ပေါ်လိုက်ပြန်ပြီတတ်လိုက်ပြန်ပြီနနောက်တကောင်ရဲ့တန်ဖိုးက10သိန်းလောက်တောင်မကဘူးအေးအဲ့လိုမျိုးတွေဟိုကူညီတာတွေဟိုဟာပေါ့အခမ်းအနားတွေရှိတယ်နောက်လက်ဆောင်ဆိုလဲကျွန်တော်တို့တန်ဖိုးလေကျွန်တော်ချင်းနေဝတ်စုံနေဆိုတော့မှတချို့3သိန်းတောင်မကဘူးတန်ဖိုးအဲ့ဒါမျိုးတွေကိုချင်းမြင်တာတွေပေးတာလက်ဆောင်တွေရှိတယ်ဆိုတော့ဟိုအတိအကျလုပ်လို့မရတဲ့ဟာတွေရှိတယ်တချို့နေရာမှာလေဆိုတော့ဟိုအာဂတိလိုက်စားတယ်ဆိုရင်ပေါ်ရင်တော့အရေးယူမှာပဲနော်အဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့ပြီးတော့ဒီအခု NLD ပါတီကဒီချင်းလူမျိုးတွေကြားထဲမှာတော်တော်လေးပြန့်နေတာကဗမာပါတီတဲ့အဲ့ဒါဗမာပါတီလို့မြင်လာဝင်ချင်းနေနဲ့ဟုတ်ဒါပြည်တော်စုပါတီလို့ပဲမြင်သင့်တယ်ဟိုကျွန်တော်ကိုယ်တိုင်ချင်းလေအဖေလည်းချင်းအမေလည်းချင်းကျွန်တော်အဖေကိုယ်တိုင်လွတ်လပ်မရခင်ရောလွတ်လပ်ရပြီးမှဟိုချင်းဒီအကျိုးစီးပွားကအများကြီးလုပ်ခဲ့တာကျွန်တော်အဖေဆိုရင်လွတ်လပ်မရခင်မှာ1940ခုဥပဒေပေါ့နော်အဲ့ဒါကြီးရေးဆွဲတုန်းလဲကျွန်တော်အဖေတို့ရှိခဲ့တာပဲ84ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတုန်းကလည်းကျွန်တော်အဖေတို့ပါခဲ့တာပဲနောက်1993ပါတီညီလာခံလုပ်ပြီးတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေလုပ်တဲ့ချိန်မှာကျွန်တော်အဖေတို့ပါခဲ့တာပဲဒီလိုတွေဆိုတော့ကျွန်တော်တို့ပါတီမတူတာနဲ့ပဲဗမာပါတီလို့ပြောလို့မှာပြည်ထောင်စုပါတီလို့ပဲထင်တယ်အရင်တုန်းကလည်းဖဆပလပါတီပဲလေဖဆပလတောင်မှကြာတော့လဲနှစ်ချမ်းကွဲပြီးတော့ဒီမင်းနဲ့တန့်ရှင်းဆိုပြီးဖြစ်သွားတယ်ဆိုတော့အခုလည်းဒီလိုပဲ NLD ပါတီရှိမယ် USDP ရှိမယ်အခုပါတီက100တောင်ကျော်တယ်နော်ဆိုတော့အဲ့ဒီပါတီတွေအားလုံးဟိုဟာလာအခု USDP ပဲဖြစ်ဖြစ်ဒီ NLD ကိုဖြစ်ဖြစ်ဗမာပါတီဆိုရင်ဒါဒီလည်းအပြည့်အစုံတော့မမှန်ဘူးထင်တယ်ကျွန်တော်အခု NLD ပါတီအခုဝန်ကြီးအဖွဲ့အားလုံးဟာကျွန်တော်ချင်းနေကြီးပဲဒီ NLD ပါတီဝင်တွေဖြစ်တဲ့ချင်းတွေဖြစ်တဲ့ cabinet အဖွဲ့တစ်ခုလုံးကိုဗမာပါတီလို့သွားပြောရင်ဒါတော့သိနည်းနည်းဟိုမမှန်ဘူးလို့ထင်တယ်ကျွန်တော်ထဲမှာနေလုံဝင်ကြီးပေါ့ဘုံမကြီးဟိုတက်ကနေဖွဲ့စည်းပုံရပါလာနေလုံဝင်ကြီးကဒါဗမာပေါ့နောက်ပြီးတော့ဟိုကျွန်တော်အတွင်းမှုဟိုပြည်နယ်အတွင်းမှုပြည်နယ်ဟိုဖွဲ့စည်းပုံရပြည်နယ်အတွင်းမှုဖြစ်တယ်သူလည်းကက်ပီတယ်သူတို့2ယောက်ကပဲဗမာ17ယောက်မှာ9ယောက်ကချင်းနေပဲ2ယောက်ကဗမာပေါ့ဆိုတော့ဒါကြီးကိုဗမာပါတီလို့သွားပြောရင်ဒါတော့အပြည့်စုံတော့မမှန်ဘူးထင်တယ်ဟုတ်ကဲ့ဒီချင်းကျွန်တော်တို့ချင်းလူမျိုးတွေအဓိကအဖြစ်ပေါ့ဒီဖလန်ဟာခါတန်တလန်ဘက်ကလူတွေကြားမှာအဓိကအဖြစ် NLD ကဗမာပါတီဖြစ်တယ်ဆိုတော့ပြောတာကသူတို့ကဒီ NLD CEC မှာလည်းပဲတိုင်းသားပါတီတိုင်းသားလူမျိုးတွေမပါတလောက်ဖြစ်နေတယ်အခုကအဲ့ဒါရောဘာဖြစ်လို့ဒီ CEC ဘက်မှာဥဇော်ဘွေးတို့ကဘာတော့ပါတင်ပါတယ်သူတို့ဆိုရင်တော့တကယ်လို့ဆိုရင်တော့နော်သူတို့ပါတင်ပါတယ်ဘာဖြစ်လို့ဒါအဲ့လိုမျိုးအခြေအနေဖြစ်ရတာနဲ့CEC မှာတိုင်းသားလူမျိုးတွေမပါဖြစ်တာလေဆိုတော့ဝန်ကြီးပြောပြနိုင်မလားဟုတ်ဟိုမှန်တယ်ဟိုပေါ့ CEC ဆိုတာဟိုပေါ့သူရဲ့ generation ရှိမယ်သူရဲ့လိုအပ်ချက်တွေရှိကြမှာပေါ့လေအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒါအတိုင်ပင်ခံကိုယ်တိုင်ဒီပြောကြတာတွေကျွန်တော်ကြားပါတယ်ကြားတော့ CEC ဖြစ်ဖို့လိုသေးသလားဒုသမရတယောက်တောင်ခန့်ထားပြီးပြီပဲ CEC ရဲ့လုတ်ပိုင်ခွင့်နဲ့ဒုသမရတယောက်ရဲ့လုတ်ပိုင်ခွင့်ဟာလာအများကြီးကွာဟတယ်လေဆိုတော့ CEC ဖြစ်မှပြည်နေတိုးတက်မှာမဟုတ်ဘူးဒုသမရရှိရင်ပြည်နေတိုးတက်တယ်ဆိုဒါအမှန်တရားပဲလေဆိုတော့ CEC ဖြစ်ခြင်းမဖြစ်ခြင်းထက်ဆိုင်တော့အခုနဟိုဟာဒုသမရတယောက်ခန့်ပေးထားပြီလေဒီ2020အလွန်ကာလမှာလေကျွန်တော်တို့စီကပြည်တော်စုအဆင့်တာဝန်ရှိတဲ့တယောက်ကိုတာဝန်ပေးမယ်ဆိုလေဒါလည်းမဖြစ်ဘူးလို့ပြောလို့မရဘူးเนาะအခုတော့ပြည်တော်စုအဆင့်မှာတကယ်ဟိုနံပါတ်3လောက်ဟုတ်လားအဲ့နံပါတ်4လောက်အဲ့လိုမျိုးခန့်ပေးထားတယ်လေလာမယ့်2010အလွန်မှာလဲကျွန်တော်ချင်းကိုတနာငင်းညာသောအပြင်ဖွံ့ဖြိုးတိုးတက်မှုကိုထောက်ရှုသောအပြင်ပြည်တော်စုအဆင့်
တောင်းပေးနိုင်တာပဲဆိုတော့စေးစီဖြစ်ချင်းမဖြစ်ချင်းကတော့ဟိုအတိုင်းပင်ကပြောသလိုဆိုတိတ်တော့ဟိုအရေးမကြီးဘူးလို့ထင်တယ်နော်အရေးကြီးတယ်အရေးကြီးပေမဲ့အဲ့ဒီဟာမခန့်လဲကိုဒေတာကိုဟိုလုတ်ပေးနိုင်တဲ့ဟိုပြည်တော်စုအဆင့်ဟိုတယောက်ယောက်ကိုတောင်းပေးမယ်ဆိုလဲဒါလည်းပူပြီးအရေးကြီးတယ်ထင်တယ်ကျွန်တော်စိတ်ထဲမှာလေဟုတ်ကဲ့ဒီအခုမင်းကလည်းဝင်ကြီးဖြီချင်မလားတော့မသိဘူးဒီဖလားမြို့နေမှာဖလားမြို့နေဘက်မှာပေါ့ပြည်နေလွတ်တော်အမှတ်နေမှာဝင်ပြိုင်မဲ့အခုဝန်ကြီးချုပ်ဦးစလိုက်လန်လို့ရပြီးတော့ချင်းပါတီလူပြောရမှာ CNLD ဘက်ကနေဦးနောက်ထိုင်ကသူတို့နှစ်ယောက်ကတော်တော်လေးခိစားနေတယ်အခုဆိုရင်တော့ UEC ထူးသတ်မဲ့တယ်လို့သူတို့နှစ်ယောက်ကဝန်ကြီးအနေနဲ့ဘသူကိုနိုင်မယ်လို့မင်းနာလဲဝန်ကြီးအနေနဲ့ပေါ့ဟုတ်ကဲ့ဟိုလက်ရှိအာဏာရပါတီကနေပြီးတော့ဝန်ကြီးချုပ်သူကတော့လက်ရှိဟာလာကိုယ့်ရဲ့နေမြေဖွံ့ဖြိုးရေးတွေဒေသဖွံ့ဖြိုးရေးတွေလိုအပ်ချက်တွေအများကြီးသူစူးစမ်းပြီးတော့သူတတ်နိုင်တယ်လို့စူးစမ်းနေပါတယ်။နောက် CNLD ကလည်းဥက္ကဋ္ဌကဆိုတာလည်းကျွန်တော် CNL ကောင်းဆောင်လည်းဖြစ်တယ်။နောက်ပြီးတော့ပြီးခဲ့တဲ့2010ဘက်မှာလည်းသူဟာလာဒီစကိုင်းတိုင်းမှာတော့မှကျွန်တော်ချင်းရေးအဝန်ကြီးဖြစ်ခဲ့ပူတာပေါ့နော်။ချင်းတိုင်းသားရေးအဝန်ကြီးဖြစ်ခဲ့တယ်။ဆိုအခုလည်းသူလည်းနောက်ထပ်စူးစမ်းနေတာပေါ့နော်။သူလည်းအရေးချင်းရှိတဲ့ကောင်းဆောင်ကောင်းတယောက်ပါ။ဒါပေမဲ့သူတို့ရဲ့ရှင်ပြိုင်မှုကိုအခုကြည့်တဲ့ခါကျတော့အခုနောက်ပြုတ်လို့ပဲဗမာပါတီငါတို့ကချင်းပါတီငါတို့ပဲဟိုဒေသချုပ်ကိုလုံနိုင်မယ်ဆိုတာမျိုးတွေမြေပြင်မှာတော့လည်းရှိတာပေါ့ဒီဥနုထကနဲ့လည်းကျွန်တော်ဆက်ဆံရေးကောင်းပါတယ်ဒီနေ့တော့မှဖုံးပြောဖြစ်သေးတယ်ဆိုတော့ဟိုဒီဟာကတော့ရွေးကောက်ပွဲကာလမှာတော့ပြိုင်ဆိုင်မှုအရာတယောက်နဲ့တယောက်ဝေဖန်မယ်ဟိုပြောကြမယ်ကိုယ့်ရဲ့အာသာချက်သူများရဲ့အားနည်းချက်ဒီလိုတော့ထောက်ပြဝေဖန်မှာပေါ့လေဆိုတော့သူတို့နှစ်ယောက်ရှင်ပြန်ရင်တော့ကျွန်တော်ထင်တယ်လက်ရှိကျွန်တော်ရဲ့အမြင်ပေါ့နော်ဟို50-50လောက်တော့ဖြစ်နေတယ်ဒါပေမဲ့လက်ရှိမှာတော့ဝန်ကြီးချုပ်ကသူကလက်ရှိအာဏာရပါတီဖြစ်တဲ့အတွက်သူကဖလန်းမျိုးကိုသူ့လောက်လုပ်ပေးနိုင်တာမရှိဘူးချစ်ပြည်ပြည်လုံးမှာဖလန်းကတော့အတိုးတက်ဆုံးဖြစ်အောင်သူလုပ်နိုင်တယ်ဖလန်းမှာကိုလျင်ခွင့်ကြီးဖြစ်အောင်သူတည်ဆောက်ပေးတယ်37 billion နောက် land sponsor တွေကောင်းအောင်သူလုပ်ပေးတယ်နောက်ဖလန်းမှာအခုဟိုဘောပညာရေးနဲ့ပတ်သက်တာပဲဖြစ်ကျန်းမာရေးနဲ့ပတ်သက်အများကြီးသူလုပ်ပေးနိုင်တယ်လမ်းတွေတရားတွေဘာဒရာအသစ်နော်ဘာဒရာရှိတယ်အဟောင်းရှိအသစ်နော်ဝေဘူလာမျိုးဒီလိုမျိုး तू လုံနိုင်တဲ့စွမ်းအားရှိတယ်လို့ तू အကုန်လုပ်ပေးနိုင်တယ်ဆိုတော့ तू လက်ထက်မှာလုံနိုင်တဲ့အစွမ်းကုန် तू လုပ်ပေးတယ်ဆိုတော့ तू ကိုလည်းဖလန်းပြည်သူလူထုကတော့ပြစ်မထားဘူးလို့ထင်တယ်နော်ဟုတ်ကဲ့ဝန်ကြီးပြောချင်တာကဒီသူတို့ကပြောပြလို့မရနိုင်တော့ဘူးပေါ့သူတို့နှစ်ယောက်ဝင်ပြဲမယ်ဆိုတော့လေ50-50ဆိုတော့50-50ပဲလို့ပြောချင်တယ်ဒါပေမဲ့ဖလန်းလူထုကတော့လက်ရှိဝန်ကြီးချုပ်ရဲ့လှုပ်ဆောင်ချက်ပေါ်မှာတော့မေ့မထားတော့ဘူးလို့တော့ကျွန်တော်ပြောချင်တာပေါ့နော်ဟုတ်ကဲ့ပါကျေးဇူးပါခင်ဗျဟုတ်ကဲ့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးမှတော့အဲ့လိုပါပဲခင်ဗျဝန်ကြီးဟုတ်ကျေးဇူးပါခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကြာအတန်း